nadalek na tau bu tapi lo so di lo na na le lau nene ini jauh cuma lo okay nadalek na tau mah pada di yunan kena dia ucu dia sura usah ubah dia nak kena ucu dia sura le di lo tangga tuh di tinggi kan lo okay jadi kita mula di lo di wah jenjang ni mana tenang lah okay kau ni ni tangga kau biasa sura usah mah jadi habiyo eh dia wah biasa ni cuma tak makan ni yang okay jenjang ni okay tapi jenjang tu kau di nada nak nak tu kau belum jenjang yang mana tapi macam ni ya biasa mah belum senjeng nak lawan dia belum oh sudah lah kah oh pada biasa umat tu ni kan wo kan wo wei ji ya ma la kan ye di ma wo ma kao ne ou sa li wo wei ji ya ma la so ji lo wo ba a la wo tai bo ma sin jin dat di wo xin ya oh okay ubat dan na kan kan da wo wei sin jin ya ma la kan wo wei sin jin ya ma la a la mi wo ne ne chou tui mu lo sai jin ma ne ne xi ma ro byo wa ma le ma le ma ro ไม่ติดอะไรตะคู่ป่าตั้วแม่ลุทีเนี่ยใช่มั้ยเนี่ยนี่แหละแลឧបัตตะเนี่ยขันธ์จองเปล่าจ๋าดิจ้าอ่ะเนาะใช่มั้ยตะเกเราឧបัตตะเนี่ยขันธ์ဆိုတာတော့တရားလောကမှာတော်တော်လေးပြောကြတယ်ဟုတ်เนาะใช่มั้ยပြောကြရင်ឧបัตตะเนี่ยขันธ์ဟိုดูว่าไม่ติดอูลุรู้ไว้ပြောออกมาครับเนี่ยเนาะใช่มั้ยตะเกเราឧបัตตะเนี่ยขันธ์ဆိုတာบ่าดงลุပြောไล่ลุชิยังแล้วเว้ยรู้แต่ขันธ์ก็ပြောอ่ะโอ้เนาะ ဥပ္ပခန္ဓာဆိုတာကံခန္ဓာနဲ့အတူတူပဲလေဟုတ်ပါဘူးကျမပါဘူးအဲကံတော့ကဖြစ်တဲ့ဟာတွေအတိုင်းဝိပက္ခာလည်းဖြစ်တာပဲလေအော်ဟုတ်အဲကံတော့ကယုတ်လည်းဖြစ်တယ်တယောက်ကိုတယောက်ရိုက်ပဲပုတ်ပဲဆိုလေယုတ်တယ်လည်းပါတာပေါ့လားအမှန်ပါအဲဝေနာလည်းဖြစ်တယ်ဘယ်လိုကြောက်ကိုခါတယ်ခစားရပြီးခါလာရိုက်တာတော့ဆိုလေအဲရိုက်တဲ့အထဲမှာယုတ်လည်းပါတယ်ဝေနာလည်းပါတယ်တင်ညာလည်းပါတယ် ခန္ဓာ၅ခုပါတော့မလားမှန်ပါဘူးအဲ့ဒါလွန်ကျူးတဲ့ခန္ဓာ၅ပါးပဲလေနော်မှန်ပါဗျာမှန်ပါဘူးအဲ့လွန်ကျူးတဲ့ခန္ဓာ၅ပါးကဲရိုက်ပုတ်ပြီးသွားပြီဆိုလို့ရှိရဲ့အဲ့ပြီးသွားတာနဲ့သူကဘောရစ်ဖြစ်တော်လာပဲသူကဝိဘက်ဖြစ်တော်လာပဲမှန်ပါဘူးအဲ့ဝိဘက်ဆိုတာကြတော့ဘယ်သူမှမသိတော့ကိုယ်ကရိုက်နေစဲစဲတော့ရိုက်တာသိတာပေါ့နော်မှန်ပါ เอลวยย้ายนี่เซเซ่ตัวก็คันซ้าแจ่เลยตีตาบ่เนาะเอติบิเบย้ายปีหนอกใบจ้ะรอไอ้ขันธ์น่ะก็โก้หนอกแท้มาไอ้ตัวน่ะพุล่ะใช่มั้ยครับบาเนตั้วตู่เลยรู้สุรุษิตอตีอ่ะมาก็เพียงโกอัตตปัญญาตะคู่ตื่นเลยสุรุษิตเอ้อนี่ตื่นจ้าแจ่อัตตปัญญาโกตัดตัวไปรู้สุรุษิตเอ้อวิบัติผิดตัวล่ะเว้ยอุบารุเค้าเนี่ยรู้ตะคู่จุ๊ดๆตะคู่ เงินเงินว่าลำมาตั้วดาผู้เนาะครับเงินเงินว่าสกาแล้วไม่ပြောดาผู้เนาะครับอภิโรเมโรอุจิโรอุลีโรสระหาริโอหมี่ปี้ดากล่ะสกาแล้วပြောดาล่ะครับเฮ้อเนาะเอลั้นแล้วตั้วดาล่ะตะเกร้อลั้นกั่วตะกูบัตตัฐาไปแล้วไม่ช่องไหนอูเนาะครับบัตตัฐาอ๋อไม่ยัดไหนอูเนาะครับบัตตัฐยัดปีนอกแล้วเวเอฉีรอดตะช้องกูหนုတ်ปี้ ชิรอดณช้องหม่อมมายัดท่ายะนี่พี่รอชิรอดณช้องหนုတ်ปี้ดกะล่ะชี้ล้านอ่ะบ่ล่ะครับครับชิรอดณช้องหม่อมมากุกุยี้ฉี่นี่บ่ยังบ่ตัดไหนกูยะครับชิรอดณช้องหม่อมมาชิรอดณช้องแท้บ่มากุกุชี้บ่ยังดอกตึกบ่ตัดไหนกูเนาะบ่ยัดไหนกูเนาะบ่ยัดดักกูเนาะครับเลิ้วเว่เว่ถอกพี่รอตั้วนี่ล่ะบ่ล่ะเงินๆรอดอ่ะลิครับครับเลิ้วเว่เว่ถอกตั้วนี่เยอะนี่พี่รอแก บัดเนี่ยบัดเนี่ยเลยสุดแล้วขนาดเจอตุ๊ยยัดตาแล้วตูรอเมียนตาบ่คลีอ่ะเออตูแล้วเว้ยเนเน่รอตู้ผีๆมาๆเลยรอไม่ลุเตตูรอดอลุเตตูรอนี่ลุไปตาบ่เนาะครับแกตูยัดตาตัวไปตะแกรอชีรอณช้องหม่อมมากุกุเยอะเลี้ยงจริงยัดนี่อ๋อด้วยสวยไม่แน่ลงมาอ่ะครับเนาะครับเฮ้อเนาะครับมะเน่อ้าทุบออกมาเนาะไอ้อ้าทุบไล่ตาก็လုံးဝမရလာပြီလို့ဆိုတဲ့ခါကျတော့ရတ်တတ်သွားပြီဆိုတော့ဝိဘက်ဖြစ်သွားတာဟုတ်တယ်ဟုတ်ရတ်တတ်တာဟာဝိဘက်ပဲဥပမာတို့ခင်ဗျားတို့ပြောခင်ဗျားတို့ကျုပ်တို့ပြောဆိုကြတဲ့စကားတွေမှာတတ်ဆိုတဲ့စကားရှိတယ်ဟုတ်လားတင်ပါဗျာတင်ပါဗျာအဲတတ်ဆိုတာဟာဝိဘက်ပဲဘာလို့လို့ဆိုတတ်ဆိုတာဘာတော့မေးလို့ရှိရင်
ရွတ်ရွတ်ရတ်တတ်တယ်ပြောတတ်တယ်လို့ဆိုတာတတ်ဆိုတာဘာလို့ဆိုတတ်ဆိုတာစွန့်သွားတာလို့ပြောတာတတ်စွန့်တယ်လို့ပြောရမှာလားစွန့်သွားတယ်လို့ဆိုတာကအဲကျွတ်တို့ဥပမာငပြောပင်ခေါ်လိုက်ငပြောပင်ကထွက်တဲ့အကြီးကကျွတ်တို့အဝတ်ကိုစွန့်သွားတာပေါ့ဟုတ်တယ်လားနော်ဟုတ်တယ်စွန့်သွားတယ်ဆိုတာဒါဒါဒီမှာလာပြီးဆွဲသွားတာဟုတ်ကူလာပြီးတော့ဆွဲသွားသူချော်လို့တော့မရဘူးကောနော်အဲ့ဒါကိုစွန့်တယ်လို့ပြောရတယ်စွန့်တယ်ဆိုတာဆွဲတာကိုပြောတာပဲဟုတ်တယ်လားနော်အဲဆွဲတယ်ဆိုတာလည်းပဲအဲ့ဒီခုနတော့ကမတ်တက်ရတ်တာကိုရတ်တက်တယ်လို့ဆိုရဲဖြစ်ရောက်တာသူ့ရဲ့အုံနောက်ထဲမှာဆော်ဝဲဝင်သွားတာပဲဟုတ်ပါနော်အဲမရတ်တက်သေးဘူးလို့ဆိုတာသူရတ်တော့လေ့ကျင့်တယ်ဟုတ်နော်လေ့ကျင့်မိမယ်လို့လဲသူ့ရဲ့အုံနောက်ထဲအထိမရောက်သေးဘူးလို့ဆိုလို့ရှိရင် तू မရတတ်ဘူးမရတတ်ဘူးဆိုလို့ရှိရင်တတ်မပါဘူးဒါကြောင့်မလို့သူ့စီမှာမဆွဲသေးဘူးပေါ့အစကားပြောတာလဲအဲ့ဒီတိုင်းပဲသူများတွေပြောတာကိုကြားတယ် तू သိတယ်အဲဒါပဲလို့လဲပဲ तू မပြောတတ်ဘူးအဲ तू ပြောကြည့်တယ်မေမေလို့ခေါ်လိုက်တယ်ဖေဖေလို့ခေါ်လိုက်တယ်ဆိုဟုတ်တယ်မလားနော်ဒါဆိုရင် तू စပြီးတော့ခေါ်လိုက်တယ်ဆိုတာ तूขอตัดတယ်လို့ဆိုဖြစ်သွားမှာလားအဲ့ခေါ်တာကသူသူအုံနောက်ထဲမှာဆွဲသွားပြီလေဝင်သွားပြီအဲ့ဒါကိုဘာလို့ပြောရတယ်လဲလို့ဆိုတဲ့ကြဒါဆွဲဝင်တာလို့ပြောရမှာပေါ့เนาะကဲအဲ့လိုမျိုးလို့ဖြစ်တဲ့ဟာကိုဆွဲဝင်တာကိုตัดတယ်လို့ပြောရတာအုံနောက်ထဲမှာဆွဲသွားတာပေါ့ဟုတ်လားကဲကျွတ်တို့ကစာကြက်တယ်ဆိုရင်စာတွေကိုဖတ်တာပဲလေခါတယ်အကြက်တဲ့သဘောပေါ့เนาะအဲ့လိုတစ်ခေါက်ဖတ်နှစ်ခေါက်ဖတ်သုံးခေါက်ဖတ်ဟုတ်ကြတော့ဦးနာထဲဆွဲသွားပြီလေကဆယ်ခေါက်တော့ဖတ်လိုက်တယ်ဆိုရင်ကတော့ရပြီ။ဒီစားတွေဥပေါ့နော်။အဲ့ရတယ်ဆိုတာဘာဖြစ်တာလဲလို့မေးကျွတို့ဦးနာထဲကိုအဲ့ဒီစားမျက်နှာရောက်သွားတာပဲလို့သူတို့ပြောကြသူပေါ့ဗျာနော်။ချော်ဝဲဝင်သွားတာပဲဗျာနော်။အဲ့လိုမျိုးလို့အဲတတ်သွားတာကိုအဲဒါကိုကျွတို့ဝိဘက်ဖြစ်တယ်လို့သူပြောရတယ်ပေါ့နော်။သူမှကြက်နေသေးမှမဟုတ်ပဲကြက်တဲ့စားကိုကြည့်နေသေးမှမဟုတ်ပဲ။အဲ့တော့နေရွတ်နိုင်သွားပြီလို့ဆိုရင်ကတော့ဘာနည်းရွတ်တာတုံးလို့ပြောမှာပေါ့နော်။အုံနောက်ထဲကအရာဝဲသူကနေပြီးတော့မှန်းပြီးစကားလားသူရွတ်နေရတာမဟုတ်လား။မှန်ပါဘူး။ကဲအဲ့ဒါဝိဘက်ဝင်တာပဲလို့သူပြောကြတယ်နော်။အဲ့တော့အဲ့ဒီဝိဘက်ခန္ဓာဟာမမြင်ရဘူး။ဟုတ်နော်။မှန်ပါဘူး။အဲ့ဒီဝိဘက်ခန္ဓာမမြင်ရတာဖြစ်တဲ့အဲ့ဒီဝိဘက်ခန္ဓာကိုမှဥပါဒါနဲ့ခန္ဓာခေါ်တာနော်။မှန်ပါဘူး။ဘလို့စနော်သူကဟိုရဲကံရဲ့အကျိုးဝိပဲဖြစ်သွားရင်မလားကံရဲ့အကျိုးဝိပဲဆိုတော့ကံကကံကိုဆွဲပြီးတခါလာဖြစ်တဲ့အကျိုးဝိပဲကိုဗျာဒါကြောင့်မလို့သူ့ကိုဥပါဒါနခန္ဓာလို့လို့ပြောတာပေါ့နော်ဥပါဒါနဆိုတာကတော့သူ့အနေနဲ့အဲဆွဲပြီးတော့ပဲဒါဖြစ်နေတဲ့ခန္ဓာလို့ဒီလိုဆိုလိုတာပေါ့နော်ဒါဥပါဒါနခန္ဓာကိုလူကြီးမသိကြဘူးဗျာဟုတ်ပါနော်ပြောတာနေရတာဥပါဒါနခန္ဓာဥပါဒါနခန္ဓာနဲ့တကယ်ကို तू အဲ့ဒီအပိုင်းဆရာကို तू ဝေဖန်ပြီးသွားပြီဝေဖန်ကြည့်လိုက်တဲ့အခါမှာမှ तू သိရတော့လားဟာဒီငါငါလုတ်တဲ့လုတ်ရက်ကငါဆွဲသွားပြီပဲလို့ तू သိတာပေါ့နော်အဲ့ဒါဆိုတော့ तू ဝေဖန်သိနေသိရတာနော်တကယ်တရား तू သိတာမဟုတ်ဘူးနော်အဲ့ဒီဝေဖန်သိနေသိတဲ့ဥပါဒါနဲ့ခန္ဓာလို့ဆိုတဲ့အခါကျတော့အဲ့ဒီဥပါဒါနဲ့ခန္ဓာကိုသိပြီမဲ့လေအဲ့ဒီဥပါဒနာခန္ဓာထဲမှာဝိပန်တိနဲ့တော့တည်ပြီပေါ့နော်အဲငါတတ်တော့ခိုးတော့ရုပ်တွေပါတယ်ဝေဒနာတွေတင်ညာတွေသင်္ခါရတွေဝိညာဉ်တွေပါတယ်ဟုတ်တယ်လားနော်အခုလည်းပဲငါမှာရုပ်တွေရောဝေဒနာတွေရောတင်ညာတွေရောသင်္ခါရတွေရောဝိညာဉ်တွေရောအကုန်တည်တာလေဥပါဒနာခန္ဓာဖြစ်နေပြီပေါ့နော်ဒါလို့ဆိုရင်အဲ့လိုဥပါဒနာခန္ဓာဥပါဒနာခန္ဓာလို့ပဲအတားလေးပဲမှတ်ပြီးတော့ပဲအသားလေးပဲထားလိုက်မလားတိတာတိတဲ့အတိုင်းပဲထားလိုက်မလားဆိုတော့ဟုတ်ဘူးဟုတ်နော်အဲ့ဒီကဥပါဒနဲ့ခန္ဓာဖြစ်ရင်ဒုက္ခဖြစ်တယ်ဘုရားဟောပြီနော်ဓမ္မစကြာတော့ကဓမ္မစကြာတော့ကဒုက္ခဖြစ်တယ်ဆိုတာအချုပ်အဖျက်ဆိုရင်ဥပါဒနဲ့ခန္ဓာဖြစ်တာကိုပြောတာလို့ဒီလိုပြောတာမဟုတ်လားဟုတ်ပါဘူးသူကတော့ပေါ်လွင်အောင်ကတော့ရှင်းတာတော့ဘာတွေပြောရသူဇာတိဝိဒုက္ခသရာဝိဒုက္ခဗျာတိဝိဒုက္ခနဲ့လောက်တာပေါ့နော်အဲဇာတိသရာဗျာတိမရဏတွေတကယ်တော့အဲ့ဒါတွေကဥပါဒနာခန္ဓာတွေပဲဟုတ်နော်ဇာတိဆိုတာလဲဥပါဒနာခန္ဓာရဲ့ဇာတိစဖြစ်တာကိုဇာတိပြောတာပဲဇရာဆိုတာလဲဥပါဒနာခန္ဓာရဲ့ဇရာဖြစ်တာကိုဇရာပြောတာပဲအဲ့တော့ကျွတ်တို့တကယ်အိုအိုကြီးအိုတာကိုဇရာပြောတာမဟုတ်ဘူးအစားဆုံးကလေးမွေးတာကိုဇာတိပြောတာမဟုတ်ဘူးဟုတ်နော်
်အဲ့တော့အဲ့ဒီဇာတိတို့သရပါရဏတို့လည်းမသိကြပါဘူးကြာဥပါဒနဲ့ခန္ဓာရဲ့ဇာတိသရပါရဏတွေကိုအဲ့ဒီရှေ့အချက်လက်ခုနှစ်ချက်လောက်ကိုပြောပြီးတဲ့အခါကျမှတန်ခိတ်တေနပိစုပါဒာနက္ခန္ဓာဒုက္ခလို့ဒီလိုပြောရတာမဟုတ်လားအေးအဲ့ဒီဟာတွေကိုအချင်းချုပ်လိုက်လို့ရှိရင်ဥပါဒနဲ့ခန္ဓာ၅ပါးပဲလို့ဒါဘုရားကနေပြီးတော့ဒုက္ခကိုပြောလိုက်တာနော်ဟောလိုက်တာပေါ့နော်အဲ့တော့ဥပါဒနဲ့ခန္ဓာကိုဒုက္ခလို့ပြောပြီလို့ဆိုတော့ဥပါဒနဲ့ခန္ဓာဟာဒုက္ခဖြစ်တယ်လို့ပြောချက်တော့အရှင်ကိုဋ္ဌညလည်းနားလည်သွားပြီအဲနားလည်သွားလို့သူကနေပြီးတော့ယကေရှိသမုဒယဓမ္မသဗ္ဗတာနိရောဓဓမ္မနဲ့ဆိုတာကိုတော့ဘုရားကိုရှောက်တာပေါ့နော်ဘုရားရှောက်တော့ဘုရားဟာကိုဋ္ဌညတော့တိတာပြီလို့ဟာဒီလိုပြောတော့တာမဟုတ်လားကဲကိုဋ္ဌညသာလားလို့မေးတော့နောက်ဘုန်းကြီးတစ်ပါးကလည်းနောက်ရကျတော့သူတိပြီဒီရတော့ဘုန်းကြီးတပားလည်းဒီရတော့ရကြတော့တည်ပြီဆိုတော့၄ပါးလုံးကလည်း၄ရကြတဲ့ခါကျအကုန်တည်ပြီဆိုတော့၅ပါးလုံးတည်ပါအောင်၅ပါးလုံးဟောဥပါဒနဲ့ခန္ဓာဒုက္ခလို့ပဲတည်သေးတာနော်အဲ့ဒုက္ခကိုအဲတကယ်ကိုအဲဒုက္ခလို့တည်ယုံနေမဟုတ်ဟဲ့နဲ့ဒီဒုက္ခကိုယုံမောရမှာအဲဒီဒုက္ခကိုယုံမောမှာလို့ဆိုတဲ့ခါကျတော့ဘယ်လိုယုံမောဝင်လဲဒီဒုက္ခကိုစိတ်ပြည့်ရမှာဘယ်လိုစိတ်ပြတ်မလဲဟုတ်ပါတော့ဒီဒုက္ခကိုအဖတ်ဆယ်ကြည့်ရမှာဘယ်လိုမှဖတ်ဆယ်ကြရမရှိဘူးဖြစ်တာပေါ့နော်အဲ့လိုဆိုတဲ့ခါကျတော့အဲ့ဒီဒုက္ခကိုပြောမစင်တော့ရုပ်တို့ယွန်းစရာကိုယွန်းစရာလို့ပွားရတာကြဟုတ်ပါတော့ယွန်းစရာကိုယွန်းစရာလို့ပွားလို့ယွန်းတတ်တာနော်ဥပမာတစ်ခုပဲကျုပ်တို့ကျင်ကြီးကိုကျုပ်တို့ယွန်းတယ်ဗျာနော်ကျွတ်တို့ကျင်ကြီးကိုကျွတ်တို့ယွန်းတာဟာပွားလို့ပွားထားလို့ယွန်းတာဗျ။မှန်ပါဗျာ။ဘယ်တော့ကပွားတာလဲ။ငယ်ငယ်တုန်းကပွားတာနော်။မှန်ပါဗျာ။ကျွတ်တို့ကပွားခဲ့တာမသိဘူး။ကျွတ်တို့အမေကနေပြီးတော့ပွားပြတာပေါ့နော်။မှန်ပါဗျာ။အဲကျွတ်တို့ကကျင်ကြီးလည်းယွန်းစရာလို့မှမှတ်တာဆိုတော့ကိုပါထားတဲ့ကျင်ကြီးပဲ။ကိုကနေလက်နဲ့ကင်ညင်လည်းကိုင်းနေတာဗျာ။မှန်ပါဗျာ။အဲ့ဒါထဲမှာလုံထွေးနေခြင်းလည်းနေတာမယုံဘူးလေ။မှန်ပါဗျာ။မှန်ပါဗျာ။အဲသူအဲ့လိုနေတာပေါ့။အဲ့ဒါမှမှအဲ့ဒါကိုအမေလုတ်တဲ့သူကရှော်ရတာတွေဖိုးရတာတွေတုတ်တင်ရတာတွေလုတ်တာတွေလုတ်ရတာတွေများတဲ့ခါကျနည်းနည်းလည်းတိတတ်တဲ့အနေထားရောက်တဲ့ခါကျတော့မလီဒါတွေတော့မကြရဘူးအဲ့အဒီအော်အော်လေးနဲ့သူကအငင်းတလို့လို့အော့ကျင်တလို့လို့ကလေးကိုဖန်တီးပြတာမဟုတ်လားမှန်ပါပါဘယ်တော့လဲအဲ့လိုမျိုးလို့အမေကနေပြီးတော့အဲ့ဒီအော့အော်လေးနဲ့အငင်းစရာကြီးအယွန်းစရာကြီးလို့ပြောလို့ตาเลยเว้ยตาย้วนเสียได้แอ่ๆเด้อ่อๆเด้เนี่ยสอตัวละไม่ไก่น่อล่ะดิเออลูกไม่ไก่น่อล่ะก็อ่ะซะรอตามันไม่หนีมาบ่เปียไอ้นี่ไม่ไก่น่ะก็นี่ไปแล้วไม่ไก่ได้วิบัติแต่คาผิดไปรู้สุดแล้วคาจ้ะตูเลยเว้ยย้วนตัวไปตูเลยเว้ยตะแกกูอัญญ์เสียผิดตัวไปหุบเนาะอ่อจินเสียผิดตัวไปรู้สุดแล้วคาจ้ะอ๋อจี้ล่ะได้คาจ้ะจินจี้เหมือนรู้สิงกูเว้ยอ๋อหออัญญ์น่ะอ่อจินน่ะยืนญินาชาญินาဖြစ်လာတာမဟုတ်လားမှန်ပါဗျာကဲတကယ်ကြတော့ကျွတ်တို့ဂျင်ကြီးကိုတကယ်ယွန်းเสียမဟုတ်ပါဘူးဂျင်ကြီးကလည်းเนาะမှန်ပါဗျာဘယ်လူကိုယ်တွေကနေပြီးတော့လူစားထားတဲ့အစားအစာတွေရဲ့ခြေဖြက်လို့ရတဲ့ဟာတွေလူကိုယ်တွေကနေထွက်ထားတဲ့ပစ္စည်းပဲဗျာเนาะမှန်ပါဗျာအဲလိုဖြစ်တဲ့အတွက်တကယ်တမ်းကိုယွန်းเสียမဟုတ်ပါဘူးဒါပေမဲ့လို့လည်းဘာဖြစ်လဲဆိုရင်တော့လူကိုယ်တွေကထွက်လာတဲ့အခါမှာမတမာတဲ့ပိုးတွေမွားတွေပါနေတာပေါ့ဗျာနော်တင်ပါဗျာအဲပိုးတွေမွားတွေပါတယ်ဆိုရင်တော့အဲ့ဒါကိုကင်လို့ရှိရင်အဲ့ဒီကင်တဲ့လက်နဲ့တခြားအစားအစာစားမယ်ဆိုရင်အစားအစာထဲမှာအဲ့ဒီပိုးတွေမွားတွေကလည်းရောက်မှာမဟုတ်လားဗျာတင်ပါဗျာရောက်မှာဆိုတော့အဲ့ဒီလိုမျိုးလိုရောက်ဖို့အတွက်မတင့်မြတ်ဘူးဒါကြောင့်မို့လို့သူ့ကိုတော့ဖြင့်အဲယွန်းရှာတာပဲကောင်းတယ်ဆိုတဲ့ဟာမျိုးလူနေပေါ့အမေကနေယွန်းပြတာပေါ့နော်တင်ပါဗျာအဲ့လိုကနေပြီးသူတို့ကလည်းယွန်းသွားတာဗျာတကယ်တမ်းယွန်းတဲ့ဟာမပွားရင်မယွန်းဘူးဟုတ်ပါတော့ယွန်းတာကိုပွားမပြရင်မယွန်းဘူးလို့သူတို့ပြောရမှာပေါ့နော်အခုလည်းပဲဘုရားဓမ္မစကြာကိုဒုက္ခတော့ဟောပြီဟုတ်တော့ဥပါဒနဲ့ခန္ဓာတွေကဒုက္ခပဲလို့တော့သူဟောပြီအဲဥပါဒနဲ့ခန္ဓာလည်းသူတို့ဖြင့်တိသွားပြီလို့ဆိုရင်တော့အဲဒါဆိုရင်တော့သောတာပန်တော့ဖြစ်ပြီဆိုပြီးတော့ကဲသောတာပန်ဖြစ်ရင်အဲ့ဒီဒုက္ခကိုเออบัวทุกข์กูติแท้ติปูปูวีเรติเดอริยะแม่กิ่งกูบัวค้านดอล่ะอริยะแม่กิ่งกูเบลูบัวค้านดอลุสุดแล้วคาจาเอริอุปาทานะขันธ์น่ะได้ป่าได้ยุคติหา
အဲ့ဒီဥပါဒနဲ့ခန္ဓာနဲ့ပါတဲ့ဝေဒနာတွေဟာတင်ညာတွေဟာသင်္ခါရတွေဟာဝိညာဉ်တွေဟာပေါ့နော်ဟုတ်ပါဘူးအဲ့ဒီခန္ဓာ၅ရပ်လုံးဟာဘာလို့လဲဆိုတော့သူလွန်ကျူးတော့ဖြစ်တဲ့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေကိုဆွဲပြီးတော့ဖြစ်တဲ့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တွေမဟုတ်လားလွန်ကျူးတော့မှားတယ်လွန်ကျူးတော့မှားတယ်ဆိုအဲ့ဒီလွန်ကျူးတဲ့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ကိုပဲဆွဲပြီးတော့ရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်အတုလိုက်ပြီးဖြစ်နေမှာလားမှန်ပါဘူး။ဒါလို့ဆိုတော့သူလည်းမှားတယ်။အဲသူလည်းမှားတယ်ဆိုတဲ့အခါကျတော့အဲ့ဒီမှားတာကိုသူကနေပြီးအကြည့်ခိုင်းတာပါပဲဗျ။ဘယ်လိုအကြည့်ခိုင်းလို့ဆိုရင်တော့အနိစ္စလို့အကြည့်ခိုင်းတယ်ပေါ့နော်။မှန်ပါဗျ။အနိစ္စဆိုတာဘာတုံးလို့ဆိုလို့ရှိရင်အနိစ္စဆိုတာအပြည့်ကြီးလို့ပြောတာ။ဟုတ်နော်။အကြည့်ကြီးကတကယ်ကျတော့ကျုပ်တို့စားစရာမဟုတ်တော့ဘူးလေ။မှန်ပါဗျာ။ซุ่มๆๆซีဖြစ်သွားတယ်မဟုတ်လားဒါကြောင့်မလို့အာဒါကြီးရွံ့เสียပဲလို့ဆိုတာမျိုးจุดွက်နေပြတ်မှတ်နိုင်သွားတာဗောเนาะအခုလည်းပဲဒီဒုက္ခဖြစ်တဲ့ဒီဟိုရင်းဟာဗောเนาะရုပ်ဝိညာဉ်တင်ညာတင်ခါရဝိညာဟာသူလည်းအပြည့်ကြီးဟာဗောအပြောမစင်တော့လုံတုံးဟာကိုကလွန်ကျူးနဲ့လွန်ကျူးမှုလုံရင်းကနေပြီးတော့ဒီရုပ်ဝိညာဉ်တင်ညာတင်ခါရဝိညာပါလာတာဟုတ်ဗျလွန်ကျူးလို့ဖြစ်တဲ့ရုပ်ဝိညာဉ်တင်ညာတင်ခါရဝိညာဉ်ရဲ့အကျိုးဖြစ်နေဝိဘက်ဝိညာဉ်လည်းပဲရုပ်ဝိညာဉ်တင်ညာတင်ခါရဝိညာဉ်လည်းပဲဖြစ်နေတာပေါ့ဗျာနော်ကဲအဲ့လိုဆိုတော့ဟာဒါကြီးကတော့အပြည့်ကြီးပါဟာပေါ့အပြည့်ကြီးလို့ပြောတာကိုပျက်စီးသွားတဲ့ဟာမျိုးလို့မမှတ်နဲ့ဟုတ်နော်ပျောက်ပြက်သွားတဲ့ဟာလို့မမှတ်နဲ့ပေါ့နော်ပျက်စီးသွားတဲ့ဟာလို့ပဲမှတ်ရမှာလို့ပြောချက်ပါလို့နော်ပျက်စီးသွားတယ်ဆိုတာအတုံးကုန်မကြတော့တာကိုပြက်စီးသွားတယ်လို့ပြောကြပါစို့အတုံးချဖို့အတွက်လုံးလို့မရတော့တာကိုပြက်စီးတယ်လို့ပြောရမှာပေါ့နော်ကျုပ်တို့တယ်လီဖုန်းတစ်လုံးဟာပြက်သွားတယ်လို့ဆိုလို့ရှိရင်တယ်လီဖုန်းပျောက်သွားတာမဟုတ်ဘူးနော်ဒီတယ်လီဖုန်းနဲ့အချက်လက်တွေဟာကျုပ်တို့သုံးလို့မရတော့တဲ့အဖြစ်ရောက်တာကိုအတုံးမကြတာကိုပြက်စီးတယ်လို့ပြောရတာမဟုတ်လားဗျာကဲအဲ့လိုပဲဒီဥပါဒဏ်နဲ့ခန္ဓာလည်းပဲတကယ်တော့အတုံးမကြအတုံးမကြဘူးလို့ဆိုတာဘာလို့ဆိုဒီဥပါဒဏ်နဲ့ခန္ဓာကိုပဲမဲနောက်တစ်ခါတဏှာတရားထလာသေးတယ်ဗျာနော်သူကဟိုတည်းနေကိုဗျာအိတ်နေတဲ့ခန္ဓာဆိုတော့အနုတ္တယခန္ဓာတွေကိုဗျာအနုတ္တယခန္ဓာဆိုတော့အဲ့ဒီအိတ်နေတာကတော့မတည်ဘူးရှိမှန်းကုန်မတည်ဘူးမတည်ပေမဲ့လို့မျက်စိကနေပြီးတော့အဆင်းကိုကြည့်လိုက်တယ်အဲနားကနေပြီးအတန်ကိုနားထောင်လိုက်တယ်အဲ့ဒီနားထောင်လိုက်တဲ့အတန်ပဲဖြစ်ဖြစ်ကြည့်လိုက်တဲ့အဆင်းကပဲဖြစ်ဖြစ်เออคุณน่ะឧបารณะขันธ์เอาตั้วถีไก่တယ်ဆိုတော့ဗျာตั้วถีไก่တယ်ဆိုឧបารณะขันธ์นูล่ะဟောဗျာนูล่ะတဲ့ခါကျဟာဒီလိုအရှင်မျိုးလေးကြိုက်ပါတယ်ဟာဒီလိုအတံမျိုးလေးနားထောင်လို့ကောင်းပါတယ်ဟာ ਨੇ ဟောตั้วนี่ဒီခါထပ်ပြီးတော့ဘာလို့ဖြစ်ပြန်ဟောตายาပြန်ရောဗျာအဲ့ဒါตายาတဲ့ခါကျတော့အဲ့ဒီตายาတဲ့ဟာကိုအဲကိုကနေပြီးတော့ရအောင်မလုပ်ဖဲမနေနိုင်ဘူးလို့ဖြစ်လာဆွဲလန်းလာပြီဟောเนาะဟုတ်တယ်နာရဲ့ဥပဒံရဲ့ဖြစ်လာပြီပေါ့ဗျာเนาะအဲ့လိုဖြစ်လာတဲ့ခါကျတော့လေဒီဥပဒံရဲ့လို့ဖြစ်ပြီးမှတော့ဥပဒံနဲ့ရပ်ပြစ်လို့မရဘူးလှုပ်ချင်စိတ်ကိုလှုပ်ချင်တာလေးတွေရပ်ထားလို့မရဘဲနဲ့လှုပ်ချင်မှတော့လှုပ်ချောင်းကိုလှုပ်တော့တာမဟုတ်လားကဲလှုပ်ပြီဆိုတော့သူ့ငကိုကျူးလွန်ခဲ့တဲ့လွန်ကျူးချက်အတိုင်းတခါထပ်ပြီးလွန်ကျူးပြန်သေးတော့တာမဟုတ်လားအဲ့တော့ဥပဒံနဲ့ခန္ဓာကြီးကဒီလွန်ကျူးချက်ကိုဖြစ်စေတာမဟုတ်လားလွန်ကျူးချက်ရဲ့အကြောင်းဖြစ်နေတာပေါ့เนาะအကြောင်းဖြစ်နေတော့တကောင်းအားပျက်စီးခြင်းကြီးပေါ့လွန်ကျူးပြီလို့ဆိုရင်သူပျက်စီးတာပဲဟုတ်တယ်မလားဘာလို့လွန်ကျူးပြီဆိုသူအလုံးမဟုတ်တာကိုသွားလုပ်ပြီဆိုရင်သူလူပြက်ဖြစ်တာပဲမဟုတ်လားဗျာနော်အဲလူပြက်ဖြစ်တာပဲလို့ဆိုသူပြက်တာအဲ့လူပြက်ကဘသူကဖြစ်တာတော့ဥပါဒဏ်နဲ့ခန္ဓာကြောင့်ဖြစ်တာဟုတ်ပါနော်ဥပါဒဏ်နဲ့ခန္ဓာကြောင့်ဖြစ်တာဖြစ်တဲ့အတွက်ဒီဥပါဒဏ်နဲ့ခန္ဓာဒီဥပါဒဏ်နဲ့ခန္ဓာကိုအကောင်းကြီးလို့မမှတ်နဲ့သို့မဟုတ်ဖြစ်ပြီးပြက်သွားလို့မရှိနေလို့မဟုတ်လို့အပြက်လို့လည်းမမှတ်နဲ့ဟုတ်တယ်မလားဒါအပြည့်ကြီးတဲ့အဖြစ်ကြီးပဲပေါ့ကောင်းတဲ့အဖြစ်ကိုဖြစ်စေနိုင်တဲ့ဟာမဟုတ်ဘူးပေါ့ဗျာနော်ဥပမာတစ်ပင်ကိုတခါတည်းမျိုးညံ့သွားစေနိုင်တဲ့ဟာဖြစ်တဲ့အတွက်မျိုးညံ့သွားပြီဆိုရင်အဲ့ဒီမျိုးဆိုင်လဲလို့ရှိရင်အဲ့ဒီတစ်ပင်ကထွက်လာတဲ့အပွင့်တို့အတီးတို့ကြတော့လဲဟောမဟုတ်တော့ဘူးဟုတ်လားဗျာဟဲ့အဲ့ဒီလိုမျိုးလိုပဲဥပါဒနဲ့ခန္ဓာကနေပြီးတော့အကြောင်းပြုပြီးထွက်လာတဲ့အဲလုံရက်တွေဖြစ်တဲ့အပြောတွေအမှုတွေအနေတွေကြတော့လဲပဲတခါကံနေဝဲတခါထပ်ဖြစ်ပြန်သေးတော့တာမဟုတ်လားအဲကံနေကိုဖြစ်စေတာဘယ်သူတို့ဆိုဟောဒီဥပါဒณะခန္ဓာကပဲဒီဥပါဒณะခန္ဓာဆိုတာကိုကိုယ်တိုင်ကဆော်ဝဲပဲလေဒီဥပါဒณะခန္ဓာကိုယ်တိုင်ကိုကဝိဘက်ဝိဝိဘက်ပဲဗျာနော်ဝိဘက်ခန္ဓာတွေပဲအဲ့ဒီဝိဘက်ခန္ဓာတွေဖြစ်တဲ့ဒီဆော်ဝဲခန္ဓာတွေကို
အကြောင်းပြုပြီးတော့အဲသူလည်းအကြောင်းပြုတယ်ဆိုတာကတော့သူလည်းပဲစိတ်တစ်ပိုင်းပါတယ်အပြင်ဘက်ကအာယုံလည်းပဲပါတယ်အပြင်ဘက်ကအာယုံနဲ့ဒီဥပါဒနဲ့ခန္ဓာဒီဟိုရင်းနဲ့ပေါ့ဗျာမျက်စိနားနာဒီဟိုရင်းနေနဲ့အကုန်လုံးတိုက်လိုက်တဲ့အခါကျတော့သူကစက်တာဖြစ်သွားပြီဆိုတော့ခါကျအဲသူသူတို့နှစ်ခုပေါင်းကနေပြီးတော့ထွက်လာတဲ့ခါကျတော့လေဟောမကောင်းတဲ့လောက်ရဒီတစ်ခါပြန်ထွက်လာပြန်ပြီးတော့လာမဟုတ်လားဗျာအဲအဲအကြောင်းမို့လို့ဒီဝိဘက်ဝိညာဉ်ဝိဘက်ဥပါဒနဲ့ခန္ဓာတွေဟာအပြက်ခန္ဓာတွေလို့ဒီလိုပြောတာပေါ့နော်အဲ့ဒီအပြက်ခန္ဓာကိုအနိစ္စခန္ဓာလို့ဒီလိုပြောတာပေါ့နော်ကဲအဲဒီဝိဘက်ဝိညာဉ်ပဲကျွတ်တော့နေဝိဘက်ဝိညာဉ်ကိုအတိနဲ့ခေါ်လို့ရလာပြီဆိုရင်အတိထဲမှာပေါ်လာပြီဆိုရင်ဟာဒါအနိစ္စပဲဒါပျက်စီးတဲ့အရာပဲဒီခန္ဓာကိုတို့သိမ့်ပိုက်ထားလို့ဖြစ်ဘူးဒီခန္ဓာတို့အဲသူ့နဲ့သူ့ရဲ့ချော်ဝဲနဲ့အပြင်ဘက်ကအာယုံနဲ့တို့ကနေပေါင်းစပ်လိုက်တယ်ဆိုရင်တို့ကမဟုတ်ကဟုတ်ကတွေကိုလုံးပြီးသွားတော့တာဒါကြောင့်မလို့ဒီဟာအပြင်ဘက်ကတို့မဟုတ်ကဟုတ်ကလုံးတာဟာအပြင်ဘက်ကအာယုံကြောင့်လုံးတာမဟုတ်ဘူးပေါ့ပြင်ဘက်ကအာယုံကဘလောက်မုန်းစရာရှိရှိသူမမုန်းဘူးဘလောက်ချစ်စရာရှိရှိသူချစ်ဘူးသူ့မှာချစ်တဲ့ချော်ဝဲမုန်းတဲ့ချော်ဝဲရှိနေမှပြင်ဘက်ကအာယုံကိုချစ်တဲ့မုန်းတတ်တာပေါ့နော်မှန်ပါဗျာအဲ့တော့အပြင်ဘက်ကအာယုံကလူကိုဒီလိုမျိုးလိုအမှုတွေကိုပြုနေတာမဟုတ်ဘူးပေါ့ဆော့ဝဲကပြုနေတာဟုတ်တယ်မလားနော်အဲ့ဆော့ဝဲကဝိဘက်ပဲဝိဘက်ဝိညာဉ်ပဲမဟုတ်လားအဲဝိဘက်ယုတ်ဝိဘက်ခန္ဓာဝိဘက်ရဲ့ဒီဝေဒနာတင်ညာတင်ခါရတွေပေါ့နော်အဲအဲ့ဒါကြောင့်မလို့ဒီဥပါဒနဲ့ခန္ဓာတွေဟာဒါအပျက်စီးခန္ဓာတွေလို့ဒီလိုပြောတာပေါ့နော်အဲ့ဒီအပျက်စီးခန္ဓာတွေဖြစ်တဲ့အတွက်ဒီအပျက်စီးခန္ဓာတွေကိုတိတ်ကြီးအလုံးမလုံးစေနဲ့တိတ်ကြီးအလုံးမလုံးစေနဲ့ဆိုတာဒီအပျက်စီးခန္ဓာတွေကိုပဲကိုဟာလို့သိမ့်ပိုက်ထားမယ်ဆိုရင်ဟာငါတော့ဒါကိုလုံးတတ်နေပြီဟာဆိုတော့ဥမာတို့ခင်ဗျားတို့ကာမောင်းတင်လို့ရှိကာမောင်းတတ်သွားပြီခင်ဗျားတို့သေကုတင်လို့သေကုတတ်သွားပြီလို့ဆိုရင်ဒါတွေကတော့ကိုဟာဖြစ်နေသိမ့်ပိုက်ထားပါဗျာเนาะမှန်ပါဗျာဘာလို့ဆိုသူကအတုံးကြရဲเนาะကိုဟာတွေကအတုံးကြဘူးအတုံးမကြတာဖြစ်တဲ့အတွက်ဖြတ်ပြေးလို့လည်းမရဘူးဗျာเนาะအဲဖြတ်ပြေးလို့မရတော့ဘာဖြစ်လို့ဆိုသူ့ကိုဆက်ဆုပ်ရတယ်ဟုတ်လားအဲဆက်ဆုပ်တာဘယ်လိုဆက်ဆုပ်တာပျက်စီးတဲ့ဟာကြီးဒါပျက်စီးတဲ့ဟာကြီးနဲ့သူ့ကိုအဲ့လိုမျိုးလို့တုတ်တက်ပြရမှာပေါ့နော်မှန်ပါဦးနောက်ထဲရောက်နေပြီသားဖြစ်တဲ့ဝိဘကတော့ပြက်သွားအောင်တော့လုံးလို့မရဘူးမှန်ပါပြက်သွားအောင်လုံးလို့မရပြီအတော့မကြတာကိုအတော့မကြဘူးလို့သတ်မှတ်ပြီးသွားရင်တော့သူကနေပြီးတော့အလုံးမလုံးတော့ဘောဗျာနော်မှန်ပါဗျာအဲအတော့ကြတာကိုအတော့ကြတယ်လို့သတ်မှတ်ထားရင်တော့သူသုံးကျင်တဲ့ချိန်သုံးရတယ်လို့ပြောမှာပေါ့နော်မှန်ပါအဲ့ဒါကိုဘယ်လိုပြောရတော့ဆိုတဲ့ခါကျတော့ဧတံမမဧသောမတမိဧသောမိအတ္တလို့ဆိုပြီးတော့ဧတံမမလို့ဆိုတာကတကယ်တော့ဒါနေသထင်လို့ဒါငါဟာပဲဒါငါဟာပဲ ਨੇ လောက်ထားတာပေါ့ဗျာနော်တချို့အလူကြီးပေးပြီးသွားပြီဆိုရင်ငါတို့အလူကြီးပေးပြီးသွားပြီဖြစ်တဲ့အတွက်အလူပေးပြီးတဲ့အလူရှင်ကြီးအဖြစ်ဟာငါပဲငါဟာပဲ ਨੇ ဒါလို့သတ်မှတ်တာမဟုတ်လားမှန်ပါဒီဒါနဟာငါရဲ့ဒါနပဲ ਨੇ အဲ့လိုသတ်မှတ်တာမဟုတ်လားဗျာတကယ်တော့အဲ့ဒါဘာလို့တော့ဆိုတန်တရားကိုချဲ့တာလဲငါဟာလို့ဒီဝိဘက်ကိုမြင်တာတော့ဗောနော်ဝိဘက်ကိုသိမ့်ပိုက်တာကိုငါဟာလို့သိမ့်ပိုက်ပြီဆိုရင်တော့အဲ့လိုဆိုရင်တော့ဒါကိုကောင်းထက်ကောင်းဖြစ်အောင်တစ်ခါထပ်ပြီးလုံးပါပဲမဟုတ်လားလုံးပြီဆိုရင်တော့အဲခုနကံကနေဝိဘက်ဝိဘက်ကနေကိလေသာဒီလိုလဲတဲ့လုံကလဲပြောင်းအောင်တော့မှာမဟုတ်လားဒါကြောင့်တန်တရားချဲ့တဲ့ဟာလို့ဒီလိုမျိုးလို့ပြောတာဗောနော်အဲ့ဒါကိုငါဟာလို့သိမ့်ပိုက်တာကတန်တရားချဲ့တာအဲ့ဒီဝိဘက်ဖြစ်တဲ့ခန္ဓာ၅ပါးကိုအဲ့ဒါ၅ပဲလို့ဒီလိုရင်းလဲတချို့ကလည်းယူတတ်တယ်မှန်ပါစိတ်ကနေယူတာပေါ့ဗျာအာငါလှုပ်ထားတာအဲ့ဒါ၅ပဲအဲအဲ့လိုဆိုရတဲ့အဲ့၅ပဲလို့လှုပ်တာမာနလို့ပြောရမယ်မှန်ပါခုနကတော့တဏှာပေါ့ဗျာအဲ့ဒီမာနကလည်းပဲသူ့ဘာလို့မာနဖြစ်တာလဲလို့ထင်တော့ဒီစိတ်ကိုအနတ္တမှမသိဘူးလေမှန်ပါဗျာဒုက္ခမှလည်းမသိဘူးလေအမတိတဲ့အတွက်သူကလည်းပဲအဲ့ဒါကိုငါပဲလို့လုပ်တဲ့အခါကျတော့အေးငါကူငါမြင့်ထဲမြင့်ဖြစ်အောင်ထပ်ထပ်ပြီးတော့လောအောင်မှာပဲနဲ့ဟောလုပ်တဲ့အခါကျတော့သူလည်းပဲတန်လျာပြန်ပြီးလဲစီတာပဲမဟုတ်လားဒါတော့ဖြစ်တကယ်အနိတာယရှိတယ်နဲ့အဲ့လိုမှတ်ယူထားတဲ့သူကြပြန်တော့လည်းပဲအေးတော့မေအတ္တပေါ့အဲမေငါရဲ့အေးတော့ငါအခုလုပ်တဲ့အရာဟာအတ္တငါရဲ့ကိုယ်ပဲငါငါရဲ့အကျိုးရှိတဲ့အလုပ်ပဲလို့ဟောအဲ့လိုသိတာပေါ့နော်ကဲအဲ့လိုသိတဲ့ခါကျတော့လေဒါလည်းပဲထပ်ထပ်ပြီးတော့ပဲထပ်ပြီးတော့
ဒီကံနေကိုပဲဖြစ်စေမှာပဲမဟုတ်လားအဲကြောင့်မလို့ဣသောမိအတ္တလို့လည်းမလုံးနဲ့အဲအေးဓမ္မမလို့လည်းမလုံးနဲ့အေးသောဟမတ္တမိလို့လည်းမလုံးနဲ့ပေါ့နော်ငါလို့လည်းမလုံးနဲ့ငါဟာလို့လည်းမလုံးနဲ့ငါအကျိုးများတဲ့ဟာကြီးလို့လည်းပဲမလုံးနဲ့အဲ့လိုငါအကျိုးများတဲ့ဟာကြီးလို့မလုံးဘူးလို့ဆိုတာကအနတ္တကိုလုံးပလိုက်တာအဲငါမဟုတ်ဘူးလို့လုံးပလိုက်တာကတော့ဝိညာဉ်ကိုလုံးပလိုက်တာအဲငါဟာကိုမဟုတ်ဘူးလို့ဆိုတာမျိုးလုံးပလိုက်တာကတော့ခုနကလိုဖျက်ပလိုက်တာပေါ့နော်ငါဟာမဟုတ်ဘူးလို့ဆိုတဲ့အနေစာရဲ့ဒုက္ခရဲ့အနတ္တရဲ့ပေါ့ဗျာအဲ့ဒီအေတံမမလို့ဆိုတာကနေစာဧသောဟမတမိလို့ပြောတာကဒုက္ခဧသောမိအတ္တလို့ပြောတာအနတ္တဟုတ်တော့အတ္တပေါ့နော်အဲ့လိုမျိုးလို့အဲ့ဒီနေစာတွေဒုက္ခတွေအတ္တတွေကိုအာအနေစာဒုက္ခတွေအတ္တတွေကိုအနေစာတွေဒုက္ခတွေအနတ္တတွေလို့ဆိုတာမျိုးလို့မှတ်ပြရမယ်အဲ့လိုမှတ်ပြလိုက်မှာနေဓမ္မမဟောဣဓမ္မမဆိုတော့ငါဟာလို့မှတ်တာနေဓမ္မမကြတော့ငါမဟုတ်ဘူးလို့လုပ်လိုက်တာမှန်ပါပြီဣသောဟမတမိဆိုတာလဲအဲငါလို့ပြောလိုက်တာနေသောဟမတမိလို့ဆိုတော့ငါမဟုတ်ဘူးလို့ပြောလိုက်တာဟုတ်နော်မှန်ပါပြီဣသောမိအတ္တလို့ဆိုတဲ့အခါကျတော့လဲငါရဲ့အကျိုးများတဲ့ဟာလို့မှတ်တာနေသောဟမတမိဆိုတော့ငါအကျိုးမဲ့အကျိုးနည်းတဲ့ဟာပဲလို့ဆိုတာဖြုတ်မှတ်တာပေါ့ဗျာနော်ကဲအဲ့ဒါတန်တရားကိုဖြတ်တာအဲ့တော့ဣတံနေတံမမနေသောမတမိနမိသောအတ္တလို့ဆိုတဲ့ဟာမျိုးဒီခုနဥပါဒာနဲ့ခန္ဓာတွေကိုအရှုခိုင်းတာပေါ့ဗျာနော်မှန်ပါဗျာအဲ့ဒီအရှုခိုင်းတာကိုရှုဖို့အတွက်ဟိုဒါကတော့ဏိဂုံးပိုင်းလေးကပြောတဲ့စကားကိုဏိဂုံးပိုင်းမရောက်ခင်တော့ဆိုလို့ရှိရင်တော့ဒီအနတ္တကိုဖွင့်ပြတယ်အနိစ္စကိုဖွင့်ပြတယ်အနတ္တကိုဖွင့်ပြတယ်ဘု து ကိုအနိစ္စအနတ္တဒုက္ခတွေဖွင့်ပြတာတုံးလို့ဆိုလို့ရှိရဲအဲ့ဒီဥပါဒနဲ့ခန္ဓာ၅ပါးကိုပဲပေါ့ဗျာဥပါဒနဲ့ခန္ဓာ၅ပါးတည်းကရုပ်ကိုလည်းဖွင့်ပြတယ်ဝေဒနာကိုလည်းဖွင့်ပြတယ်တင်ညာကိုလည်းဖွင့်ပြတယ်သင်္ခါရကိုလည်းဖွင့်ပြတယ်ဒါဟာတော့ဖြစ်အတ္တမဟုတ်ဘူးအနတ္တဖြစ်တယ်ဒါတော့ဖြစ်အဲအနိစ္စအနိစ္စမဟုတ်ဘူးအနိစ္စဖြစ်တယ်တိုးတက်တာမဟုတ်ဘူးအဲပျက်စီးတာဖြစ်တယ်ပေါ့ဗျာနော်အဲဒါဒုက္ခလည်းပဲဒါတော့ဖြစ်ရင်အဲဒုက္ခမဟုတ်ဘူးဒုက္ခဖြစ်တယ်နဲ့ဆိုအဲ့ဒီအနိစ္စဒုက္ခအတ္တဖြစ်တာတွေကိုမှန်ပါဗျာအေးဒါတွေကိုအနိစ္စဖြစ်တယ်ဒုက္ခဖြစ်တယ်အတ္တဖြစ်တယ်နဲ့သူကဘာပြောသလဲလို့ဆိုတော့အဲ့ဒါတွေကိုတဲ့အဲ့ဒီအတိုင်းဒါရှုရမယ်ပေါ့ဗျာမှန်ပါဗျာအဲ့ဒီရှုရမယ်ဆိုရင်တော့ဘုရားနေပြီးတော့အဲ့ရှုနိဂါလေးကိုပြောလိုက်တာပေါ့နော်မှန်ပါဗျာရှုနိဂါပဲလို့ပြောတော့ဆိုရင်တော့ยกโกอ่าครับตัวคว่ําไปยกหาขันธาผิดเด้บ่ยกก็เบิ่งจ้องขันธาผิดอ่ะแล้วซุยกก็อ่ะสุสุนี่ลูกเว้ยเบลูสุนี่ลูกซุยกมาเฉิงนี่แลสุนี่เด้แหละมะนี่อ่ะแลเว้ยดียกเว้ยดีนี่แลดียกเว้ยแน่ๆแลดียกเว้ยเลยซุยกบ่มาเฉิง3คู่อ่ะลาทินน่ะบ่ล่ะแกตะไคเนียดิแลสุสุนี่เด้เอดียกก็อตวินจ่าเด้ยกหาဒီယုတ်ကအမြင်ကြတဲ့ယုတ်ဟာဒီယုတ်ကနီးတဲ့ယုတ်ဟာဒီယုတ်ကဝေးတဲ့ယုတ်ဟာ ਨੇ အဲယုတ်တစ်ခုတည်းပဲအနီးလည်းဖြစ်တယ်အဝေးလည်းဖြစ်တယ်အတွင်းလည်းဖြစ်တယ်အပြင်လည်းဖြစ်တယ်ပေါ့နော်ပြမြူမုံလေးလောက်ရှိတဲ့ယုတ်ကလေးပဲဖြစ်ပါဒီယုတ်ရဲ့အပြင်မဲ့ဆိုရင်အပြင်ပေါ့နော်ဒီယုတ်ရဲ့အတွင်းနဲ့ကြာရင်တော့အတွင်းဖြစ်သွားပြီပေါ့အဲ့ဒီမြူမုံလေးနဲ့နီးတဲ့ဟာကိုတော့နီးတယ်လို့ပြောပြီးတော့အဲ့ဒါနဲ့ဝေးတာကြတော့အဲဒီယုတ်ကဝေးတဲ့ယုတ်တယ်ပြောရတာပဲမဟုတ်လားဗျာနော်အဲ့တော့ဩဒီယုတ်မှာနေရာလဲ၄မျိုးရှိတယ်ဟာအဲဒီအဖြစ်ကလည်း၄မျိုးရှိတယ်ဟာ ਨੇ အဖြစ်၄မျိုးတော့အဲ့ဒါဘာပြောလို့ဆိုတော့အဲဒုက္ခလို့ပြောလိုက်တာပေါ့နော်တကယ်ကြတော့အဲ့ဒီယုတ်မှာရှိနေတဲ့အချိန်၃မျိုးကအနိစ္စအဲနေရာ၄မျိုးကအနတ္တအဲ့လိုနဲ့တခါဟောအဖြစ်၄မျိုးကဒုက္ခပေါ့အဲ့အနိစ္စဒုက္ခအနတ္တကိုဒီယုတ်ကိုရှုရမယ်ဆိုတော့အသုံးခုလုံးရှုရမှာတော့မဟုတ်ပါဘူးအနိစ္စတွေဒုက္ခတွေအနတ္တတွေအသုံးခုလုံးရှုရမှာပေါ့အနိစ္စပဲရှုရှုပြီးပြီဒုမဒုက္ခပဲရှုရှုပြီးပြီတော့အနတ္တပဲရှုရှုပေါ့ဒီဥပါဒနာခန္ဓာပေါ့ဗျာအဲ့ဒါကိုအဲ့လိုမျိုးလို့ရှုရမှာပေါ့အဲ့လိုမျိုးလို့ရှုတယ်ဆိုတာဥပါဒနာခန္ဓာကိုကိုပေါ်အောင်တော့လုံနိုင်ရမယ်ဥပါဒနာခန္ဓာပေါ်အောင်ဆိုတာလည်းကဲဘယ်နဲ့လုံဝင်လဲလို့ဆိုတဲ့အခါကျတော့ဥမာလူကျုပ်တို့ကလိန်နေပေါ့ဗျာနော်မှန်ပါလိန်နေဆိုရင်လိန်နာကိုကလှုပ်ထားတာမဟုတ်လားမှန်ပါဥမာကျုပ်တို့ဒီမှာအခုဆရာလေးခေါ်နေတယ်ဟိုဘ
ဘယ်သူလဲဟိုတည်းကဟုတ်ဦးဟမ်ဥစိလိုင်ဟာဟုတ်ပါဦးဥစိလိုင်မြင့်ဥစိလိုင်မြင့်ဥစိလိုင်မြင့်ဖုံးခေါ်တယ်ဟုတ်လားနော်ဥစိလိုင်မြင့်ကဒီလာနေတယ်ကျွတ်တော့လည်းငကွာလည်းရင်းနေရဆိုတော့ဗောဗျာမှန်ပါဘူးအဲ့ဒါနေမလေးသူစကားပြောလိုက်ဖုံးပြောလိုက်ငါသူပဲရောက်နေတယ်ဖုံးနေနေလိန်ပြောနေတာကြီးလားအဲ့သူမိမနဲ့လည်းကွဲတော့နေတယ်ကွဲနေမယ်လို့လည်းဆက်ဆက်လည်းဆက်ဆက်ပါတယ်ဆိုတော့ပေါင်းတော့မပေါင်းဘူးပြောပြောဆိုဆိုတော့ရှိပါတယ်အဲသူမိမနဲ့လည်းပဲလိန်ပြောနေတာပဲဟုတ်နော်ဟာဒီမင်းစားနေတယ်ဒီမင်းလည်းစားနေတာလည်းမဟုတ်ခွဲနေပါဗျာနော်အဲ့တော့ဘာလို့နေတယ်အဲဥသူလည်းပြန်ကွာလိန်လိုက်တာလို့အဲ့လိန်တာမပါပဲနဲ့ကိုသူကလည်းစကားမပြောတတ်တယ်လို့ဖြစ်နေတယ်နော်ကဲအဲ့လိုဆိုတဲ့အခါကျတော့အဲ့လိန်တာကိုသူရှောင်းကျင်းကြည့်ရမှာပေါ့နော်ဟေးလိန်တာတော့ငါဖြစ်ဘူးရှောင်းရမယ်ရှောင်းရမယ်လို့ဆိုတာကိုကလိန်ကျင်းနေတာနော်လိန်ကျင်းနေမယ်လို့လည်းပဲလိန်လို့တော့မဖြစ်ဘူးငါရှောင်းမယ်အဲ့လိုလိန်လို့တော့မဖြစ်ဘူးရှောင်းမယ်လို့ရှောင်းတဲ့အခါကျတော့တီလာလောက်တာပေါ့နော်အဲ့လိန်လို့တော့မဖြစ်ဘူးရှောင်းတယ်ဆိုပြီးရှောင်းတဲ့အခါတီလာတော့လောက်တယ်တီလာလောက်ပြီမဲ့ကိုကလိန်စားရှိနေတော့လိန်ကလည်းလိန်ကျင်းနေတယ်ပေါ့နော်မှန်ပါဗျာလိန်ပြောကျင်နေတယ်အော်တိုမက်တစ်တောင်ထွက်ထွက်သွားတယ်ပေါ့နော်အခုတော့ဟာလိန်လို့တော့မဖြစ်ဘူးဟာလို့ဆိုတဲ့အခါကျတော့ရှောင်းတဲ့အခါကျတော့သူဘာဖြစ်လဲလို့ဆိုလို့ရှိရဲအဲ့ဒီအဲရှောင်းရင်းရှောင်းရင်းနဲ့မှနည်းနည်းလေးရှောင်းတတ်လာတဲ့အခါကျလိန်သားရဲ့အပြစ်ကလေးတွေကိုသိလာတာပေါ့နော်မှန်ပါဘူးအဲလိန်သားရဲ့အပြစ်ကလေးတွေသိလာတာအနေအဆအကိုသိလာတာလို့ပြောကြပါဆိုနော်ဟာလိန်သားငါ့ကိုပျက်စီးစေတာပဲပေါ့နော်အဲအဲ့လိုပဲလိန်လိန်သားရဲ့အပြစ်ကလေးတိလာတော့ဒါအနေအဆဖြစ်တာကိုတိလာတာမဟုတ်လားဒါမို့လိန်သားရဲ့အကျိုးမရှိတဲ့ကိုကိုဘယ်လိုမှတိုးတက်မှုအပိုင်းဆိုင်ရာအနှစ်သာရကိုမဖြစ်စေတဲ့အရာဖြစ်တဲ့အတွက်အော်ငါလိန်သားအနတ္တဖြစ်တာပဲဒါလို့ထင်လဲအဲ့လိုလေးရှုလိုက်ပါနော်ဒါမို့လိန်သားကတော့ကို့မှာအဲချမ်းသာဒုက္ခဖြစ်စေတယ်ဆိုတာမျိုးပေါ့နော်ဒါပေမဲ့တကယ်ကြတော့ငါလိန်တာဟာချမ်းသာဒုက္ခမဖြစ်စေဘူးဟာငါ့ကိုဒုက္ခပဲဖြစ်စေပါဒါတနေ့တိသွားလို့ရှိရဲငါသုံးမရတဲ့လူပဲဆိုတဲ့သဘောမျိုးနဲ့ငါ့ကိုပြစ်ကြပေးကြမှာပေါ့ဗောအဲ့တော့ဒါပဲဘာကြောင့်ပဲလားဆိုဟောလိန်သားကြောင့်ငါအဲ့လိုဖြစ်တာလိန်သားကြောင့်ငါအထင်သေးခံရတာအဲ့လိုဆိုတော့လိန်သားရဲ့အပြစ်တွေကိုအနိစ္စလို့လည်းမြင်တယ်ဒုက္ခလို့လည်းမြင်တယ်အနတ္တလို့လည်းမြင်တယ်အဲ့သုံးမျိုးတည်းက၃မျိုးလုံးမမြင်လည်းပဲ၂မျိုးမြင်မယ်၁မျိုးတည်းလည်းမြင်မယ်အဲ့လိုမြင်တာကကိုယ်တိုင်ကိုယ်ကသူလွန်ကျူးခဲ့တဲ့ဥပါဒာနဲ့ခန္ဓာကိုဟုတ်ပါတော့မမြင်ရတဲ့ဥပါဒာနဲ့ခန္ဓာကိုသူသိသွားပြီလို့ဒီလိုပြောကြပါဆိုတော့ဟုတ်ပါဘူး။ဟောသိတဲ့အခါကျတော့ဟာဒီဥပါဒာနဲ့ခန္ဓာဖြစ်တဲ့ရုပ်ဟာဝေဒနာဟာတင်ညာဟာသင်္ခါရဟာဝိညာဉ်ဟာအာအကျိုးမဲ့တဲ့ဟာပဲ။ငါ့ကိုယ်အတွက်တိုးတက်စရာမဟုတ်ဘူး။ငါ့ကိုယ်ကြဆုံးစရာပြက်ပြားစရာပဲလို့ဟုတ်ပါဘူး။သူအဲ့လိုမြင်သွားတာဟာအနတ္တရှုတာပဲဗျာဟုတ်ပါဘူးအဲဒီငါ့ကိုငါအဲ့လိုမျိုးလို့ပါရင်ခဲ့တဲ့လုပ်ငန်းကနေဖြစ်တဲ့ဝိဘက်ကနေဖြစ်စီတဲ့ဝိဘက်ယုတ်ဝိဘက်ဝေဒနာတင်ညာတင်္ခါရဝိညာဉ်ဩဒီဥပါဒဏ်နဲ့ခန္ဓာတွေဟာတကယ်ဆိုတော့ငါ့ကိုအဲပျက်စီးစေတာပဲဟောအနိစ္စဖြစ်သွားတာဗျာအနိစ္စမြင်တာဖြစ်ရောဗျာနော်ဟာငါ့ကိုဒုက္ခဖြစ်စေနေတာပဲ ਨੇ ဒါ तू ကစောင်းတောင်ထိမ့်မှမြင်တာနော်မတောင်ထိမ့်ခင်တော့မမြင်ဘူးဗျာဟုတ်တော့လားနော်အဲအဲ့လိုမျိုးလို့စောင်းထိမ့်လိုက်တဲ့အခါမှာမြင်သွားတဲ့ဟာမျိုးတွေအဲ့မြင်တာကိုတခါတည်းသွားနေပြီးတော့ဒီတိုင်းတိုင်းအမှုမဲ့မှတ်မဲ့လေးမထားဘဲနဲ့အထက်ထက်ရှုပွားတာပေါ့ဟာဒါတွေမကောင်းဘူးကောင်းဘူးကောင်းဘူးနဲ့ပေါ့ဗျာအဲ့လိုရှုပွားရင်းကနေမှသူနောက်ဆုံးပိတ်ကြတော့မြင်သွားတာပေါ့မြင်သွားတော့လုံးဝအဲ့ဒါတွေမလုပ်တော့ဘူးပေါ့ဗျာဟုတ်နော်အဲအဲ့ဒါကြီးမလုတော့တဲ့အခါမှာသူအဲ့ဒါနေလွတ်မြောက်သွားတာလို့ပြောကြသူပေါ့ဗျာနော်ဥပမာတို့ခုကျွတ်တို့ဒီနားမှာရှိနေတဲ့ဇော်မင်းပေါ့နော်ဟုတ်ပါဗျာအဲဇော်မင်းရက်တောက်တယ်ဘလောက်ထိတောက်တယ်လဲဆိုဘာမှလုံးမလုံးနိုင်တဲ့အဆင့်ထိတောက်တယ်ဟောမိမကနေပြီးတော့အေးကနေပြီးတော့နင်းတယ်ဗျာဟုတ်တော့လားနော်ဟုတ်ပါဗျာအဲမိမနဲ့နင်းလဲငါတော့သွားယုံမယ်မိမလာနဲ့ဆိုငါလည်းမလာတော့ဘူးပေါ့ဒါအဲ့လိုနဲ့သူနောက်တော့အရက်ကိုသူဖြတ်တယ်ပေါ့နော်မှန်ပါဗျာအရက်ဖြတ်တဲ့အခါကျမှအရက်ရဲ့အပြစ်အနာစာလေးတွေမြင်းမြင်းလာတာပေါ့ဗျာမှန်ပါနောက်သူအဲ့တော့ဆေးလေးကလည်းတောက်တယ်ကိုကလည်းစားတယ်အဲဆေးလေးကိုကအရက်တက်တော့ဖြတ်လို့ခက်သေးလို့ဘယ်လိုပြောတာပေါ့ဗျာနော်မှန်ပါဗျာ
အဲ့လိုနဲ့သူကနေပြီးတော့ဒါလည်းအနိစ္စဒုက္ခအနတ္တရှုတာလို့ပဲပြောမှာပဲဗျာနော်ဒီအရဲ့တောက်တာဟာငါဘယ်လိုအကျိုးနည်းစေတယ်အဲ့သူဆိုရင်လမ်းတောင်လျှောက်နိုင်ဖို့မရပါဘူးသူ့အမဒီမှာသွားနေတဲ့ရွှေဘိုးပေါ့နော်မှန်ပါဗျာအဲသူ့အမလည်းပဲသူ့ကိုအဲမျက်မျက်နှုံနှုံနဲ့ပဲမွေးမြူထားဖို့ရပါရဲ့သူကနေပြီးတော့အဲ့ဒါမဟုတ်တော့ဘူးငါလှုပ်လှုပ်ပဲကွာလောက်ကလည်းဟောဒီပတ်ဒီမလုံးနိုင်ဘူးเนาะကဲနွားချီးကြီးကျုံးပဲကွာပေါ့အဲနွားချီးကျုံးတယ်လို့လုပ်တယ်နွားလည်းကျောင်းပဲကွာဆိုတော့အိမ်မှာနွား3-4កောင်ရှိမှာပေါ့ဗျာမှန်ပါဘူးအဲနွားကျောင်းပဲဆိုရင်လည်းပဲနွားကိုသူကနေမောင်းနေတာမဟုတ်ဘူးနွားဆွဲတာတော့သူကလိုက်သွားတာတဲ့ဟုတ်ဘူးเนาะသူကအဲ့လိုကိုအာနာပြီးတော့ကိုတခါတယ်ဟိုနေတဲ့သူပေါ့เนาะအာဒါကြီးကတော့ဟာမကြဘူးねသူအဲ့ဒါလှုပ်ရင်းလှုပ်ရင်းကနေမှနောက်ကြတဲ့ခါကျလွံ့မြောက်သွားတာမဟုတ်လားဗျာဟုတ်အရင်မတောက်တော့ဘူးဟုတ်တော့ကိုယ်မစားတော့ဘူးခြေလေးလည်းမတောက်တော့ဘူးဟုတ်တော့အဲအဲ့ဒါဘာလို့လဲတောက်တင်းတောက်တုံးကတော့စားတုံးကတော့ဆိုလို့ရှင်ကတော့ဒါတွေကလည်းမမြင်နိုင်ဘူးလေမှန်ပါဗျအဲ့ဒါတွေကိုဖြတ်ရင်းဖြတ်ရင်းကနေမှဖြတ်တဲ့အခါကျတော့အပြစ်တွေမြင်းမြင်လာအပြစ်မြင်းလာတဲ့အခါကျတော့အဲ့ဒီအပြစ်ကိုအနိစ္စလို့တင်လို့တင်ဒုက္ခလို့တင်လို့တင်အနတ္တလို့တင်လို့တင်အဲ့လိုသာပတ္တလို့ဘုံအနိစ္စဒုက္ခအနတ္တလို့တင်တာမဟုတ်ဘူးဒါကြီးကတော့ငါ့ကိုပျက်စီးစီပါတယ်ဟာငါ့ကိုအသုံးမချစီပါဘူးဟာဟောဒီလိုကတော့မြင်ပါမဟုတ်လားနော်မှန်ပါပါဗျကဲအဲ့လိုမြင်တာဟာတကယ်တော့လက္ခဏာမြင်တာပဲဗျမှန်ပါဗျအဲ့ဒီလက္ခဏာကိုရှုလို့ဘုရားကနေပြောတာနော်မှန်ပါဗျဒါလည်းအဲ့ဒါကိုပါဠိလိုလေးကကောင်းကောင်းပါပြီနေကျော်လို့မေ့နေဗျာနော်မှန်ပါဗျအဲ့ဓဋ္ဌပံဆိုပြီးတော့ဗျာနော်တမ္မာပညာယဓဋ္ဌပံ ਨੇ ဆိုတော့တမ္မာပညာဆိုတာတမ္မာဆိုတာကခုနအစွန်းလွတ်တဲ့အဲဟိုတည်းဟာကိုတမ္မာခေါ်တာပေါ့ဗျာပညာဘာပညာတော့ဆိုရင်တော့အစွန်းလွတ်တဲ့ပညာအစွန်းပါတဲ့ပညာမဟုတ်ဘူးတမ္မာပညာရဓဋ္ဌပံဆိုပြီးတော့ဒီဒီခန္ဓာ၅ရပ်ကိုအဲ့ဒီတိုင်းအနိစ္စဒုက္ခအနတ္တငါမဟုတ်ဘူးဒါငါမဟုတ်ဘူးဒါတော့ငါဥစ္စာလည်းမဟုတ်ဘူးနဲ့ပေါ့ဗျာမှန်ပါဗျာအဲ့ဒါကိုဒါဖះနေပြီးတော့ရှုကြกว่าလို့ပြည်သားကြီးငါးဦးတို့ကိုအဲ့ဒီအနတ္တလက္ခဏာတုတ်တရဲ့ဏိဂုံးလေးမှာပြောလိုက်တာဗျာနော်ပြောလိုက်တဲ့အခါကျတော့ဘိုးဘုန်းကြီးတွေကလည်းပဲအဲဒါတော့သိတော့တာပေါ့နော်သိတဲ့အခါကျဘာပြောလဲဘာပြောလဲလို့ဆိုတဲ့အခါကျအဲအေဥပဒံဘိက္ခုဝေသူတော်ဟာအရိယတာဝကောဆိုပြီးတော့အဲ့လိုမျိုးလို့ရှုဖို့ပြောတဲ့စကားမျိုးဖြစ်တဲ့အရိယတို့ရဲ့စကားကိုကြားထားတဲ့ပုဂ္ဂိုလ်ကယူဝတ်တမိပြီနိဗ္ဗိန်တည်းတဲ့ဟောရုပ်လည်းပဲသူညင်းငွေသွားပြီယူဘခန္ဓာကိုပေါ့ဗျာယူဘခန္ဓာကိုညင်းငွေသွားပြီဆိုဥပါဒာနဲ့ခန္ဓာကိုပြောရနော်ရုပ်ဥပါဒာနဲ့ခန္ဓာယူဥပါဒာနဲ့ခန္ဓာကိုသူညင်းငွေသွားပြီမှန်ပါဝေဒနာရပြီနိဗ္ဗိန်တည်းဟောဝေနဲ့ခန္ဓာလည်းညင်းငွေသွားပြီတင်ညာရပြီနိဗ္ဗိန်တည်းသင်္ခါရိသူပြီနိဗ္ဗိန်တည်းဝိညာဏတမိပြီနိဗ္ဗိန်တည်းဆိုအဲ့ဒီခန္ဓာငါဥပါဒာနဲ့ခန္ဓာ၅ရက်လုံးသူယူလို့မရတော့ဘူးလေနိဗ္ဗိန်တိဆိုတာနဝိန်တိလို့ပြောတာဝိန္ဒဆိုတာရတယ်လို့ပြောတာမှန်ပါနိဋ္ဌိဆိုတာနကိုပြောတာပါပဲမှန်ပါအဲ့ဆိုနိဗ္ဗိန်တိဆိုတာယူလို့မရတော့ဘူးမှန်ပါအဲဒီရုပ်မျိုးလည်းသူယူလို့မရတော့ဝေနာတို့ဒိညာတို့သင်္ခါရတို့လည်းပဲသူကျန်နေကြွယ်သွားတော့တာပေါ့နော်အဲအဲ့လိုဖြစ်တဲ့အခါကျနိဗ္ဗိန်တိဆိုပြီးတော့သူကဘာဆက်ပြောဆိုနိဗ္ဗိန်တံဝိရိစတိလို့ဒီလိုပြောတယ်ပေါ့ဗျာနိဗ္ဗိဒံအဲ့လိုမျိုးလို့ယူလို့မရတော့တဲ့အခါကျတော့ဝိရိစတိဝိရိစတိဆိုတာအဲရိဇာလို့ဆိုတဲ့ဟာကဟိုတတ်တာကိုပြောတာကနော်ဝိရိစတိဆိုတာ तू ကမတတ်တော့ဘူးလို့ဒီလိုပြောတာကြာသူ့ဘောမှာမစွဲတော့ဘူးလို့ဆိုလိုတာပေါ့ဗျာဒီအစွဲကြီးရတဲ့ခါတဲ့ဥပါဒနဲ့ခန္ဓာကြီးဖြစ်ပေမဲ့မစွဲတော့ဘူးကနော်အနိဗ္ဗိဒံဝိရိစတိတဲ့နိဗ္ဗိဒံအဲ့လိုမျိုးလို့ယူလို့မရတဲ့အဖြစ်ရောက်ပြီလို့ဆိုလို့ရှင်တော့သူ့အစွဲရလည်းပြုတ်သွားတယ်တဲ့ဝိရိစတိပဲဝိရိစတိလို့ဖြစ်တော့ဘာဝိရိစတိဆိုတာပါဆိုဝိရာဂပဲရာဂဆိုတာကတသွန်းနာကိုရာဂခေါ်တာပေါ့နော်ဝိရာဂလို့ဆိုတာအဲ့တသွန်းနာပြုတ်သွားတာကိုဝိရာဂလို့ခေါ်တာပေါ့နော်အနိဗ္ဗိဒံဝိရိစတိဝိရာဂအဲဝိမုတ်စတိတော့အဲ့လိုဝိရာဂဖြစ်သွားပြီလို့ဆိုတဲ့ခါကြတော့သူ့ရဲ့အဲ့ဒီတတ်သွန်းနေတဲ့ဟာကြီးကလွတ်မြောက်သွားတာမဟုတ်လားမှန်ပါဘူး။ဟောအဲ့ဒါကိုဝိမုဒ္ဒတမိန်ဝိမုဒ္ဒမိတိညာဏဟောတိရဲ့။အော်ငါလွတ်နေပြီပဲလို့လွတ်နေတာကိုလွတ်နေပြီပဲလို့သူ့အတိညာနဲ့မှသိလာတယ်တဲ့။မှန်ပါဘူး။ဟုတ်နော်။
วิมุตตตมัยวิมุตตตมัยวิมุตตมีติญาณังโหติเหรอเนาะอ๋อโอ้ไอ้ผิดแต่ขาจะบาเพล่ะซอดาโหเวดีโหริกุ่นหาลูกเปียวอะเรสุบิโดอาตวะกุ่นหาลูกเปียวอะเรสุบิโดไอ้อนัตตลักษณะตุฏฐามานิกงชุบถ่าล่ะอะเปียเนาะอตู้กูก้าวเนี่ยหาเปียเนาะเปโพญีมาโหวะไอ้อีเจ้าหยาโหลิครับไอ้ลูกผิดตาอะเปียไอ้ตอสุรุราတော့ဖြင့်ဒီလေခင်ဗျားတို့ပြောကြတယ်ไอ้ဥပါဒณะခန္ဓာဥပါဒณะခန္ဓာဆိုတယ်ဟဲ့ဥပါဒณะခန္ဓာဆိုတာတကယ်ကြတော့လို့အတိဟုဟာလို့ဒီတိုင်းနဲ့ကြည့်ကြည့်ပါလို့မသိကြဘူးလို့ครับไอ้ဥပါဒณะခန္ဓာကိုဖြစ်စေတဲ့ကံကိုกว่าနေပြီးတော့วิริติลุเตบ่เนาะช่างเด้บ่เปียดีกันเนาะงาลุผู้กว่าไจ่บ่ได้ไจ่ไปบ่ได้ไจ่ไจ่บ่ลุผู้กว่าเนี่ยช่างน่ะบ่เปียเนาะไอ้นี่บ่ลุผ่านนี่ม้าล่ะได้อาคาจ้ะมาตู้เยอเป็ดน่ะสาลีนี่บินล่ะล่ะเปียเนาะอเป็ดน่ะสาลาลีบินล่ะมาคุณน่ะบอกแก่ได้วิมุตติสุราที่ยောက်ดาบ่เนาะวิมุตติสุรายောက်တော့นิพพานကိုยောက်တော့นิพพานสุราแล้วเว้ยนี่เลยตรงอ่ะแล้วပြောด่าได้ป่าได้ทีเนี่ยမနေ့တော့ဆရာလာမသိဘူးပြောကြတာကြီးလည်းပါတယ်နိဗ္ဗာန်လည်းဝိတ္တဝတ္တကြီးပြောကြတာလို့ဒီလိုသိရတယ်ပေါ့နော်ဉာဏ်လေးညံ့နေရဟာဉာဏ်လေးညံ့နေရအေးပေါ့တကယ်တော့နိဗ္ဗာန်ဆိုတာဘာတုံးလို့ဆိုလို့ရှိရင်အကုန်လုံးလွတ်တာမဟုတ်ဘူးမဟုတ်တဲ့ကံတွေလွတ်တာဒီမဟုတ်တဲ့ကံတွေကိုဒါတွေမဟုတ်တဲ့ဟာတွေပဲလို့အဲ့လိုကိုသိပြီးတကလားသူ့အာသာကိုကုံသွားတာလေဒီကနေ့ကိုလှုပ်ချင်တယ်ကွာလှုပ်ချင်တယ်ကွာနဲ့ကဲဇော်မင်းတို့ရက်တော့တယ်ဆိုရက်တော့ချင်တယ်ကွာတောက်ချင်တယ်ကွာနဲ့ဖြစ်နေရနေလို့တောက်ချင်တဲ့အာသာကိုမရှိတော့တာအာသာမရှိတော့တာပေါ့နော်အဲ့ဒီအာသာမရှိတော့တဲ့ဖြစ်ရကိုအဲ့ဒီအာသာကနေလွတ်မြောက်တဲ့ဖြစ်ရကိုဝိမုဒ္ဒပြောတာမှန်ပါဗျာဒီအာသာမဟုတ်တဲ့ကျုပ်တို့လှုပ်ချင်ရှိတာတော့လှုပ်အောင်မှာပေါ့ခင်ဗျသေကုကိုတင်ထားဆိုသေကုတတ်တယ်ဆိုသေကုအောင်မှာပေါ့နော်မှန်ပါဗျာအဲ့ဒီလိုမျိုးပဲနဲ့ကာမမို့တင်ထားရင်ကာမောတတ်တာဆိုတော့ကမ္မဘုလိုအပ်တယ်ဆိုကမ္မောမှာပေါ့ဒါလွန်ကျူးတာမှမဟုတ်တာရှင်းကူတာလည်းလွန်ကျူးရမှာမဟုတ်ဘူးကမ္မောတာလည်းလွန်ကျူးတာမဟုတ်ဘူးသမင်းချက်တတ်တဲ့အတ္တပညာတင်ထားရင်အဲသမင်းချက်မှာပေါ့နော်မှန်ပါဗျာအဲ့ဒါလွန်ကျူးတာမဟုတ်တဲ့အတွက် तू ကတော့မလွတ်မြောက်ဘူးနော်အဲကမ္မောတာကလည်းမမောင်းတတ်တဲ့အဖြစ်စီအထိရောက်ရင်လွတ်မြောက်တယ်လို့ပြောရမှာဖြစ်ပေမဲ့ तू ကကမ္မောတတ်လို့တတ်အဲ့ဒီတတ်ဆိုတဲ့အရာကလွန်ကျူးတာကိုတတ်တာမဟုတ်ဘူးမှန်ပါဗျာဟုတ်ပါနော်တကယ်ကိုလှုပ်တဲ့အရာကိုပဲတတ်တာဖြစ်တဲ့အတွက် तू ကတော့ကောင်းတာလို့ပြောကြပါသေးတယ်အဲ့ဒါတွေကပညာတွေလို့ပြောရမှာပေါ့ဗျာမှန်ပါဗျာ तू ကတကယ်ကြတော့အဲမလွတ်မြောက်ဘူးဟုတ်ပါနော် तू ကလွတ်မြောက်အောင်လှုပ်တာက तू မှားတဲ့ဟာကိုပဲလှုပ်တာ哦မှားတဲ့ဟာကိုပဲဒီ तू ကနေပြီးတော့ရှုကြည့်ပြီးတော့တခါတည်းဖယ်ရှားပြီးတော့ပြစ်တာဆိုတော့တီလာလှုပ်တာပေါ့ဗျာတီလာဆောက်တည်တယ်ဆိုတာတတ်တာတော့မလှုပ်တော့ဘူးကွာခိုးတာတော့မလှုပ်တော့ဘူးကွာသူများဤထောင်သားများနဲ့ဖောက်ပြန်တာမလုပ်တော့ဘူးကွာအစားရှိပြန်ပါတော့အဲ့ဒီလိုမျိုးလို့မလုပ်တော့တယ်လို့အာသူများတွေငါးစီကိုချင်းကတ်လာအောင်ငါသူတို့ကိုပေးထားမှာပဲအာအဲ့ဒါလည်းမလုပ်တော့ဘူးကွာတဲ့ဟောသူဖြစ်လာမှာမဟုတ်လားဗျာကာမကုထူတွေပေါ့ဗျာအဲယူပတွေလုတော့လေအာထွက်လေဝင်လေရှူရလဲအာထွက်လေဝင်လေရှူရလဲမဟုတ်တာဆိုတော့မလုပ်တော့ဘူးကွာဘာမှမရှိတာရှူရလဲဘာမှမရှိတာရှူရရလဲမဟုတ်တာဖြစ်တဲ့တော့မလုပ်တော့ဘူးကွာတဲ့ဆိုတဲ့ခါကျအဲ့ဒီမလုတော့ဘူးကွာလို့ဝိရဒီလုံမှာမလုတော့ဘူးကွာလို့လုတာကိုဝိရဒီလို့ခေါ်တာပေါ့ဗျာနော်ဝိရဒီဆိုတာကဝိဆိုတာကတားမြစ်တဲ့စကား negative စကားပေါ့နော်ရတီဆိုတာကမွေ့လျော်တာပျော်မွေ့ပျော်ပိုက်တာကိုရတီလို့ခေါ်တာပေါ့နော်အဲရမအာရမဏလို့ဆိုတာဟာတကယ်တော့အာယုံလို့ပြောတာတကယ်ကျတော့ဘာတုံးလို့ပဲအာရမဏကိုအာယုံလို့တာပြန်တာတကယ်တော့အာရမဏဆိုတာကိုယ့်ရဲ့ပြောနေတဲ့ဟာကိုအာရမဏခေါ်တာ။အဲကိုကမပြောတော့တဲ့ဟာကြတော့ဝိရမဏပဲပေါ့။ဟုတ်ဘူးနော်။မပြောရတော့မပြောတော့ဘူး။ဒါကြီးကမဟုတ်မှန်းသိသွားပြီလို့ဆိုတဲ့ခါကျတော့မပြောတော့ဘူးဗျာနော်။မှန်ပါဘူး။အဲ့လိုမျိုးလို့မပြောတော့ပဲမပြောတော့အောင်ရှောင်တာဝိရတိလို့ပြောတာ။မှန်ပါဘူး။အာရတိနဲ့ဝိရတိကအဲ့ဒါကွာတာပဲနော်။မှန်ပါဘူး။အဲအဲ့လိုအာရတိဆိုတာကတော့ तू ကတော့ပြောတယ်။အဲ့ဒီဟာပါပြောမယ်လို့လေ तू လှုပ်ချရလဲမရှိသေးတဲ့အတွက်မလှုပ်ဘူးဒါအာရတိနဲ့ရှောင်တာပေါ့နော်ဝိရတိနဲ့ရှောင်တာကတော့လှုပ်ချရတော့ရှိတယ် तू ကအဲ့ဒါမှလည်းပဲပြောတယ်ပြောမယ်လို့လေအဲ့ဒီပြောတဲ့ဟာကို तू ရှောင်တယ်လွတ်အောင်ရှောင်နေတယ်ဒါကျွန်တော်ဝိရတိပေါ့နော်အဲ तू ကလွန်ကျူးမှန်းသိတဲ့အတွက်ဒါတော့ဖြင့်ငါရှောင်ပဲဆိုပြီးတော့ရှောင်တော့ဝိရတိဖြစ်ရော
အဲ့ဒီဝိရတိဖြစ်တဲ့အရာကိုအဲ तू ကနေပြီးတော့ပထမတော့ तू ဝိရတိပဲလုပ်နေရတာတကယ်တော့အဲ့ဒီဝိရတိဖြစ်အောင်တကဝိရမီတပ်ပါလို့ဆိုတော့ပျော်စရာအာယုံပေါ့နော်မှန်ပါဗျာ तू ရှောင်တဲ့အရာရဲ့ပျော်စရာအာယုံကိုအဲ तू ကအပြစ်တွေကြည့်တာပေါ့ဝိရမီတပ်ပါဝဋ်ထုဆိုပြီးတော့ပေါ့နော်မှန်ပါအဲ့ဒါတွေကိုအပြစ်တွေကြည့်တဲ့ခါကျဟာဒါအပြစ်တွေရှိတာပဲလို့ရှောင်တဲ့နေတဲ့ဟာပဲပေါ့နော်ကျောင်းတင်နေတဲ့ဟာပဲလို့အပြစ်တွေကြီးပံများမှကြားလာတဲ့အခါကျအဲ့ဒါတွေပွားလာတွေဖြစ်လာတဲ့အခါကျမှသူကဝိရတိမြောက်လာတာမဟုတ်လားမှန်ပါဗျာအဲ့ဒါကိုမကြီးရှိပါအဲ့ဒါတွေလောက်ခိုင်းတာပဲအဲ့လိုဆိုတော့အဲ့ဒါတွေရှောင်ပြီဆိုတော့လွတ်တော့လဲအဲ့ဒါတွေကလွတ်တာပဲပေါ့နော်မှန်ပါဗျာခုနဥပါဒတဲ့ခန္ဓာတွေရဲ့ဖြစ်စေတဲ့ကံတွေပေါ့နော်ဥပါဒတဲ့ခန္ဓာကိုဖြစ်စေတဲ့လွန်ကျူးတဲ့ကံတွေကိုသူကအပြစ်ရှုအပြစ်ရှုပြီးရှောင်ပြီအဲရှောင်းတဲ့အတွက်အဲ့လိုရှောင်းနာကြဘုံလို့အဲလွတ်မြောက်နေတဲ့ဖြစ်ရကလေးကိုတော့အဲဒါကတော့ဟိုရင်းပြောရပြီပေါ့တော့ဝိရတိဖြစ်တယ်လို့ပြောရပြီပေါ့နော်အဲဝိရတိဖြစ်တယ်ဆိုတဲ့အရာကလေးကိုတခါတည်းသူပွားရင်ပွားရင်ကနေမှသူကနေပြီးတော့အဲဒီဟာတွေကိုပြန်ပြီးတော့တတ်စွန်းတယ်လို့ပြန်ပြီးတော့အာရမဏလို့ဆိုတော့မွေးလျော်တယ်လို့ဒါနဲ့လုံးပန်းပြီးနေလုံးနေခြင်းသေးတယ်လို့ဆိုတာမျိုးမရှိတော့ဘူးစိတ်ကုန်သွားတယ်မှန်ပါဗျာအဲ့လိုစိတ်ကုန်သွားတာကိုစိတ်ကုန်သွားတဲ့အခါကျ तू လည်းပဲအဲ့ဒီကံလည်းပဲဘယ်လိုမှမလုတော့ဘူးဟုတ်လားမှန်ပါဗျာအဲ့ဒီကံဘယ်လိုမှမလုတော့တာဟာ तू နိဗ္ဗာန်ရောက်တာပဲမှန်ပါဗျာအဲ့ဒီကံကို तू ကနေပြီးတော့မလုသေးလည်းပဲလုဖို့ရန်အတွက်ခေါင်းထဲမှာတော့သော်ဝဲဝင်ထားတာကတော့အသင့်ရှိတယ်ဒီသော်ဝဲမပြတ်ဘူးလို့ဆိုလို့ရှိရင်ကတော့မှန်ပါအဲ့ဒါကတော့နိဗ္ဗာန်မရောက်တာပဲဟုတ်ပါတော့ဒီသော်ဝဲဝင်နေတာကိုဘယ်လိုမှသော်ဝဲကိုမလှုပ်နိုင်အောင်ကိုသွားနေပြီးတော့ပွားပြီးသွားပြီဆိုရင်တော့ဒီသော်ဝဲကဘယ်လိုမှမထနိုင်တော့ဘူးလေအဲ့သော်ဝဲဘယ်လိုမှမထနိုင်တော့တာဟာဒီသူနိဗ္ဗာန်ရောက်တာပဲလွတ်မြောက်တယ်ခေါ်တာပဲပေါ့နော်အဲ့တော့နိဗ္ဗာန်ဆိုတဲ့ဟာလဲမလီတိဖို့ခက်လိုက်တာလို့ပေါ့နော်အဲ့လိုဖြစ်နေတယ်ပြောရပါပါဗျာတော့အဲ့တော့ကျုပ်တို့အဲ့နိဗ္ဗာန်ဟာတိဖို့ခက်လို့မဟုတ်ဘူးမာရွင့်ပြီးနေကြလို့နိဗ္ဗာန်မတိတာလို့ပြောကြပါလို့ညာအကောက်ယူလွဲလို့အာတကားလုံးနေကအကောက်ယူတွေမပန်ညာလို့ပေါ့နော်မှန်ပါဗျာအဲအကြောင်းမို့လို့နိဗ္ဗာန်ပဲရောက်တာတကယ်တည်းကတော့နိဗ္ဗာန်ခက်တဲ့ဟာမဟုတ်ဘူးတို့မဟုတ်တာတွေလုပ်ပြီးဆိုရင်အဲ့ဒီမဟုတ်တာတွေလုပ်တာဟိုတော့ဖြင့်ဒါမဟုတ်မှန်းသိဖို့ရန်အတွက်ရှောင်ရပါပဲမရှောင်ရင်မဟုတ်မှန်းမသိဘူးဗျာအဲ့ဒီတည်းမှာအဖော်လုပ်တဲ့သူကနေပြီးတော့အဲဒါဟိုရှောင်ဖို့ရန်အတွက်အတင်တိုက်တိုက်တွန်တွန်ဖြစ်နေပြီဆိုတော့ဗျာနော်မှန်ပါဗျာကိုကဘိန်းစားတယ်ဘိန်းစားတယ်ဆိုလို့ရှိရဲ့ဘိန်းတော့ဆွဲနေပြီမှန်ပါဗျာဆော်ဝဲလဲဝင်းနေပြီပေါ့ဗျာခေါင်းထဲမှာဘိန်းစားကျင်နေစားကျင်နေဆက်ဆော်ဝဲဝင်းနေပြီဆိုရင်သူ့ဘာသာသူဖြတ်လို့မရအောင်သူ့ဘာသာသူဆိုတော့ဟာဘိန်းမကောင်းပါဘူးလို့လုံးလို့မရအောင်အဖော်တွေကနေပြီးတော့ဟာသူ့ရဲ့အဖေတို့အမေတို့လိုပဲဖြစ်ဖြစ်ပေါ့ဗျာအဲ့ဒီသူတွေကနေပြီးဒီကလာသူ့ကိုအဲ့ဒါနဲ့ကင်းခွာနေအောင်လုံမှန်းပေးတယ်လုံးဝပြင်းနေမှာသူကလည်းပဲစိတ်ပါပြီးတော့သူ့ဖေနောက်ပဲဖြစ်ဖြစ်သူ့မိရဲ့ပြောဆိုချက်နောက်ဖြစ်လိုက်ရင်လိုက်ရင်လိုက်ရင်ကနေမှာသူကဖြည်းဖြည်းရှောင်ဖြည်းဖြည်းရှောင်ပေါ့ဗျာရှောင်ရင်းရှောင်ရင်းကနေမှာနောက်ကြတဲ့အခါကျတော့အပြစ်မြင်းမြင်လာအော်ဒါစားနေတာဟာဒီလိုအပြစ်ဖြစ်ပါလားပေါ့ဟုတ်တယ်မလားနော်အဲ့လိုအပြစ်မြင်းမြင်လာတာဝိရမီတပ်ပါကိုသူပေါ်လာတာပေါ့ဗျာအဲ့လိုအပြစ်မြင်လာတာဟာဒီဥပါဒနဲ့ခန္ဓာတွေရဲ့အပြစ်တွေကိုမြင်လာတာပေါ့နော်အဲ့လိုမြင်လာရရင်တော့ဒီဥပါဒနဲ့ခန္ဓာရဲ့ဟာသူဟာတော့ဖြင့်အကျိုးနည်းတဲ့ဟာပဲပေါ့သူဟာတော့ဖြင့်ဘယ်လိုမှငါမဟုတ်ဘူးဟာငါမဟုတ်ဘဲနဲ့ငါရောင်ဆောင်ပြီးတော့လုံနေတာသူကတော့ဖြင့်ငါဟာဟုတ်ကုန်မဟုတ်ဘူးဘာမှအကျိုးမရှိတဲ့ဟာကြီးဟာလို့အဲ့လိုမျိုးလို့အနိစ္စဒုက္ခအနတ္တသူကနေပြီးတော့ဟောပွားလိုက်တော့တာဗျာနော်အဲ့တော့ခင်ဗျားမေးတာအနတ္တလက္ခဏာသုတ်တံကိုဘယ်လိုပွားမယ်ရုံဆိုတာမေးရနေပြီးတော့ကြောက်ရတာတွေပြောနေတာနော်မှန်ပါဗျာဒါဆိုရင်တော့ပွားထက်သွားပြီလို့ပြောရမှာပါဗျာနော်မှန်ပါဗျာဟိုတပြေတော်ဟိုပါလေနည်းနည်းရှင်းအောင်နည်းနည်းမေးစရာမျိုးရှိပါတယ်ပြောပါဗျာအခုပြောတဲ့ဥစ္စာမှာပေါ့ဟုတ်ကဲ့အခုအရှင်ဘုရားပြောတဲ့သဘောအရဆိုရင်တပြေတော်တို့ကအခုပွားများတဲ့ဥစ္စာကဥပမာဆိုပါဆိုတပြေတော်စိတ်လေးတောက်တယ်ဆိုပါဆိုဟုတ်ကဲ့ဗျာတပြေတော်စိတ်လေးမတောက်ဘူးကျူစာမယ်ပေါ့ကျူစာအချိန်မှာဒီစိတ်လေးတောက်ကျစိတ်ကတော့ပေါ်လာမှာဝိပဿဖြစ်နေရောဟာဟုတ်တော့ဗျာအာရမဏဖြစ်နေတာဟုတ်တော့အဲ့လိုမျိုးဖြစ်လာတဲ့အခါမှာတပြည့်တော်ကအရင်ကဖြစ်ခဲ့တဲ့ဒီလိုစိတ်လေးတောက်ခြင်းကြောင့်
ဖြစ်ခဲ့တဲ့မကောင်းတဲ့အရာတွေကိုတင်ငန်းစာယူတဲ့အနေနဲ့အဲ့အရာတွေကကိုယ့်အတွက်အဲပျက်စီးခြင်းသာဖြစ်စေတယ်ဒါဒါမျိုးပေါ့နော်အဲ့လိုလက္ခဏာ3ပါပေါ့နော်ဟုတ်တယ်3ပါကိုစင်ကြီးစောစောကဟိုဗာလဲကိုကဒါကိုဟိုဟိုပဲ့တာပေါ့နော်ဟုတ်ကဲ့ရှောင်ကျင်တယ်ပဲ့တယ်ရှောင်ကျင်တယ်ပဲ့တယ်လုံရင်လည်းဒါကိုစင်ကြင်နေရမယ်ဆိုရဲအတိတ်ပဲလို့သူတို့ရောဟုတ်ပါတယ်ဗျာတကယ်ကြတော့ရက်တော့တယ်ဆိုတော့ဗျာရက်တော့တယ်ဆိုရင်ရက်တော့တာဟာဘယ်လိုအဖြစ်ရှိတယ်လို့ဆိုတာဟာမျိုးပြောစံကြားဆိုစံကြားတဲ့တော့သိနေတယ်ပေါ့ပြောစံကြားဆိုစံကြားတဲ့သိနေမယ်ဒါပေမဲ့ရက်ကချိန်တိုင်းတောက်ချင်တာပဲပေါ့တော့တောက်ချင်တာပဲကိုတောက်ချင်ပေမဲ့ပေးနေလိုက်ပေါ့တော့ပေးနေလိုက်တယ်ဆိုတော့မတောက်ဖြစ်ဘူးပေါ့မတော့ဖြစ်တဲ့အတွက်ကလည်းပဲကိုယ်ပါခံစားချက်တွေတော့ပြင်းထန်တယ်ပေါ့နော်။မှန်ပါဗျာ။ခံစားချက်တွေအတော်ပြင်းထန်တာလည်းပဲပြီးခံရတာပေါ့နော်။မှန်ပါဗျာ။ပြီးခံနိုင်လာတဲ့အခါကျပါ။အော်ငါဒါမပြီးနိုင်ရင်ဒီပျက်စီးချက်ကြီးတွေပါငါမျောသွားမှာပါလားပေါ့နော်။အေးငါဒီလိုမျိုးလို့ပြီးပြီးခံလိုက်တဲ့အတွက်ငါဒီပျက်စီးချက်ကြီးတွေမမျောဘဲနဲ့နေတာဆိုတော့ဒီကောင်ဟာပျက်စီးတတ်တဲ့အရာရွယ်နဲ့ဟောသူမြင်လာတာကိုချက်ပွားတော့ပါမဟုတ်လားဗျာမှန်ပါဟောဒါအနေဆာပွားတာပဲပေါ့နော်မှန်ပါဟာဒါအနေဆာတယ်မကဘူးဟာ तू ကငါရက်တော့ရင်ငါကူငါတော်တော်ထက်မြက်တယ်အကျိုးရှိတယ်လို့ထင်တာတကယ်တည်းကတော့ဘယ်မှာအကျိုးရှိတာဟုတ်လို့လဲပေါ့ तू အဲ့ဒါမြင်လာတယ်ဆိုတော့ဗျာမှန်ပါ तू တော်တော်ကြီးဒါဖြတ်နိုင်လာတဲ့အခါမှာပါပေါ့နော်မှန်ပါအဲ့လိုမြင်လာတဲ့ခါကျမှဒါအနတ္တကိုမြင်လာတာပဲပေါ့နော်ဒီအရက်တောက်တာဟာဘယ်လိုမှအကျိုးမရှိတာပါလားလို့ကိုကိုတိုးတက်ဖို့ရအတွက်ဖြစ်စီတာမဟုတ်ဖက်နဲ့ကိုကိုတဖြည်းတဖြည်းကြာဆုံးတဲ့ဘက်စီကိုဖွဲပြီးတော့ခြာနေတဲ့ဟာကြီးပါလားလို့ဆိုတာကိုသူမြင်လာတာဆိုတော့ဗျာအဲ့လိုအတီတီလေးမြင်လာပြီဆိုမှဒီအနိစ္စတို့ဒုက္ခတို့အနတ္တတို့ကိုသူဆက်ပွားတော့ပွားတော့တာပေါ့နော်မှန်ပါဗျာအဲ့လိုဘွားပါဘွားရလုံပါလေသူကလည်းပဲခုနကယူပသူမင်းပြီနိဗ္ဗိတတိဝေနာယပြီနိဗ္ဗိတတိနဲ့ဆိုရယ်ဖြစ်လာမှာမဟုတ်လားမှန်ပါဗျာအဲ့ဒီတောက်လို့ဖြစ်တဲ့ခံစားချက်တွေတို့တောက်လို့ဖြစ်တဲ့တုံ့ပြန်ချက်တွေတို့အဆရှိရွယ်အဲ့ဓာရီရနေပြီးတော့သူ့အနေနဲ့ယူလို့မရဘူးဖြစ်လာမှာပေါ့နော်မှန်ပါအဲ့လိုဖြစ်လာတဲ့အခါကျတော့နောက်တော့လည်းပဲသူကနေပြီးတော့အတောခရဟုဆိုပြီးတော့ရောက်သွားတော့မှာပဲမဟုတ်လားမှန်ပါဟောအဲ့လိုဖြစ်သွားမှာဗျာအဲ့တော့သူလိုတာတော့ဖြင့်ပွားရမှာပဲအဲ့ဒါ ው ပေါ့နော်သူကဒီတိုင်းတိုင်းပွားလို့တော့မရဘူးဒီတိုင်းတိုင်းတောက်နေရင်တော့လည်းပွားလို့မရဘူးဟုတ်ကဲ့နော်တောက်တာကိုမှန်ပါဗျာပထမဆုံးကတော့လက်ငင်းဖြတ်ရမယ်မှန်ပါဗျာလက်ငင်းဖြတ်တဲ့အခါမှာတောက်ချင်တဲ့စိတ်ကလည်းဖိနှိပ်ရမယ်ယူပေါ့နော်မှန်ပါဗျာတောက်ချင်တဲ့စိတ်ကဖိနှိပ်တာလည်းပေးတည်ပြီးကလည်းဖြတ်ရမယ်မှန်ပါဗျာအဲ့ဖြတ်ရင်ဖြတ်ရင်နဲ့ပဲအဲနည်းနည်းနေနိုင်သွားတယ်ပေါ့နော်မှန်ပါဗျာနေနေဖြတ်နိုင်သွားတယ်ဖြတ်နိုင်သွားတဲ့အခါကျမှအေးငါမတော့ရလို့ရောက်တဲ့ဒုက္ခကငါအတော်ကြီးနေတာပါလားပေါ့တကယ်တော့အဲ့ဒီလိုမျိုးလို့ဒုက္ခကြီးနေတာကအဲကိုယ်ဆက်တော့လိုက်လို့ရှိရင်ပူပြီးတော့နောက်ထပ်ဒုက္ခကပူကြီးမှာပဲနဲ့ဆိုရည်ကိုမြင်လာမှာမဟုတ်လားဗျာသူ့ဖြစ်ထဲကကိုကအမြင်တွေကထွက်ထွက်လာမှာမဟုတ်လားဗျာဟောအဲ့ဒီလိုထွက်ထွက်လာတဲ့အခါဒါပွားတာပဲဗျာနော်အဲအဲ့ဒီလိုမျိုးလို့အနိစ္စဒုက္ခအနတ္တဝါပါပါဗျာအနိစ္စဒုက္ခအနတ္တရဲ့အနတ္တကမှားယွင်းနေတာဖြစ်တဲ့အတွက်ဘယ်သူမှအဲ့လိုမပွားနိုင်ကြဘူးဗျာဒီတီလာကိုပွားတာလို့လည်းမတည်ဘူးဗျာသူတို့ကတော့အဲယုတ်တည်းဆိုရဲအဲယုတ်28ခုတည်းကတစ်ခုတွေ့တိုင်းပွားတစ်ခါပထူကြီးလည်းပွားခြင်းပွားအဘောလည်းပွားခြင်းပွားဒီသောလည်းပွားခြင်းပွားပါဗျာထွက်လေဝင်လေရှုနေတယ်ဆိုထွက်လေဝင်လေကလေမဟုတ်လားမှန်ပါဘာရောညဒီဝါရောတွေကိုပဲအနိစ္စဒုက္ခအနတ္တတွေပွားတော့တာဗျာနော်မှန်ပါကဲလမ်းသွားတာကိုတခါတဲ့အဲဘယ်လိုသွားတယ်အဲဘယ်လိုလှမ်းတယ်ဘယ်လိုချတယ်နဲ့ဆိုရဲခါကြတော့လမ်းသွားတယ်ဆိုတာလည်းပဲတကယ်ကြတော့ဝါရောတွေပဲလှုပ်ရှားချက်တွေပဲမဟုတ်လားမှန်ပါကဲဒီဝါရောတွေရဲ့အနိစ္စဖြစ်တာတွေကိုသူကပွားတော့တာဆိုတဲ့ကြပရမတ်တွေကိုဟာဖြစ်ဖြစ်ပြီးပြက်ပြက်သွားတာဖြစ်ဖြစ်ပြီးပြက်ပြက်သွားတာဟာဖြစ်တာဆိုတာကိုဟုတ်ဒီဘက်ဒီမထင်ရှားတော့ဘူးပြက်တာကြီးတဲ့ပါပဲနဲ့သူတို့အနိစ္စကိုမြင်သွားတယ်လို့လို့တာပဲမဟုတ်လားဒါပရမတ်ကိုအနိစ္စမြင်မဟုတ်ဘူးညော်မှန်ပါဗျာအဲတကယ်ကံကိုလွန်ကျူးချက်ကိုအနိစ္စမြင်ပုံနဲ့တခြားကြည့်ပဲဗျာနော်မှန်ပါ
်ကိုလွန်ကျူးချက်ကိုအနေစားမြင်တာကတော့ဟာဒီလွန်ကျူးချက်ဟာအဲငါတို့မထိမ့်နိုင်ရင်ငါ့ကိုဖျက်ဆီးသွားတော့မှာငါ့ကိုလုံးဝတခါလေလူဖြစ်ကနေဆွဲထုတ်သွားတော့မှာအဲ့ဒီလိုမျိုးလို့မြင်တာတွေကမှတကယ်ကိုသူ့ပျက်စီးတာကိုမြင်တာတွေအနေစားတွေလို့ပြောမှာမဟုတ်လားဗျာအဲ့လိုဆိုတော့အနေစားအနဲ့တရားလည်းပဲပရမတ်ရဲ့အနေစားအနဲ့နဲ့ကံနေရဲ့အနေစားအနဲ့ကချားတယ်လို့ပြောကြဆိုတော့ဒုက္ခအနဲ့လည်းချားတယ်အနတ္တအနဲ့လည်းချားတယ်ပေါ့ဗျာနော်အဲ့လိုဖြစ်ပါတယ်ဗျာအဲ့လိုအနဲ့ကိုအနဲ့မှန်ကိုမသိတဲ့အတွက်အဲပရမတ်တရဲ့အနေစားဒုက္ခအနတ္တပဲရိတ်တာတည်းရိတ်တာတည်းပွားနေကြတာလို့တော့ပြောရမှာပဲဗျာနော်ဟုတ်ပါတယ်ဗျာဒါတင်ပါဗျာဒီတော့မှဒါနဲ့ဆက်ဆက်ပြီးတော့မိဂွန်နှစ်ခုခြံနေရပြောပြောရှင်းပြီအဲ့တော့မိဂွန်နှစ်ခုမှနံပါတ်1တစ်ခုကိုအရင်မေးတာပုံကြီးဆက်မယ်လို့ခြံတယ်ဟုတ်ကဲ့နံပါတ်1မိဂွန်ကပါလဲဆိုတော့ဒီမှာလက္ခဏာကြီးက3ပါးရှိတယ်ဟောအရှင်ပြရတယ်ဟုတ်ကဲ့လက္ခဏာကြီး3ပါးရှိရဲ့ထဲမှာဘာဖြစ်လို့အနတ္တလက္ခဏာတုတ်လို့နာမည်ပေးရတယ်လဲပေါ့အနတ္တကိုဘာဖြစ်လို့ရှေ့ဆုံးတင်လဲပေါ့ဥပမာဆိုတတိပဒံတရားတော်ဆိုလဲတတိကိုရှေ့ဆုံးတင်ထားရပေါ့ဟုတ်ကဲ့ဆိုတော့အခုဆိုလဲဒါအနတ္တလက္ခဏာတုတ်ဆိုရင်အနတ္တကိုဘာဖြစ်လို့ရှေ့ဆုံးတင်ထားအရင်အကြီးဆုံးဖြစ်လို့လားအဲဒါဒီမိဂွန်ပေါ့အရှင်ပြဟုတ်တာပေါ့ဗျာတကယ်တော့အနတ္တဖြစ်ပုံကအပေါ်လင်းဆုံးပဲဗျ။အနတ္တဖြစ်ပုံကအပေါ်လင်းဆုံးဖြစ်တဲ့အတွက်အဲ့ဒီအနတ္တဖြစ်တဲ့လုပ်ငန်းတစ်ခုဖြစ်တဲ့လွန်ကျူးချက်ကိုလှုပ်လိုက်လို့ရှင်ကိုမပိုင်တော့မဟုတ်လား။မှန်ပါဗျာ။ဥပမာတို့ပဲကျုပ်ကခမည်းကိုဆဲလိုက်မယ်ဆိုရင်ခမည်းကနေကျုပ်ကိုထိုးခြင်းလဲထိုးပဲဗျာ။မှန်ပါဗျာ။သို့မဟုတ်လည်းပဲခမည်းကနေပြီးတော့အဲဒီအုတ်ချိုရီဌာနကိုတိုင်ခြင်းလဲတိုင်မယ်ဗျာ။အကျုပ်ကနေပြီးတော့ခင်ဗျားကိုငါ့ကိုဒီလိုမျိုးလိုတိုင်ရကောင်းလားငါ့ကိုထိုးရကောင်းလားနဲ့ပြန်လှုပ်လို့မရဘူးကိုကမှားထားတာဆိုတော့ပေါ့ဗျာနော်မှန်ပါဗျာအဲ့တော့ဘာဖြစ်လို့လဲကိုမပိုင်တော့လို့ပဲဗျာနော်မှန်ပါဗျာအနှစ်သာရမဲ့သွားလို့ပေါ့ဗျာနော်မှန်ပါဗျာတကယ်လို့သာကိုပြောတဲ့စကားကမှန်ကန်နေတယ်မင်းဒီစကားပြောတာပဲဆိုပြီးစကားလာရုပ်တိုင်ခြင်းတိုင်လဲရုပ်မှာတော့သူစကားကအနှစ်သာရရှိနေတာဖြစ်တဲ့အတွက်ရုပ်ကြောင်လဲဒါဒီလိုပြောတာလို့ဆိုတာမျိုးပြန်ပြောလို့ရတာပေါ့နော်အော်ဗျာအဲသူကလိန်ပြောလိုက်တယ်ရုံတိုင်ပြီလို့ဆိုလို့ရှိရင်ရုံကနေပြီးတော့သူလိန်နာကိုခေါ်လိုက်ပြီဆိုရင်သူပြန်ပြီးတော့လိန်နာဟာမှန်ကန်တယ်လို့ဆိုတာဖြစ်အောင်သူပြန်လုံနိုင်ပါမလားလုံနိုင်လုံလို့ရပါအောင်တော့မလားရပါအောင်ဟောမရဘူးလို့ဆိုရင်အနစ်တရားမဲ့သွားရင်မဟုတ်လားမှန်ပါဗျာအဲ့ဒီအနစ်တရားမဲ့တာကအနတ္တပဲလေအဲ့လိုအဖြစ်ကအနတ္တပဲလို့ဆိုတော့ဒီအနတ္တအဖြစ်ကအလွန်ထင်ရှားတယ်ဗျာနော်အမှန်ပါဗျာအဲ့ဒီအနတ္တဖြစ်ပြီးပြီဆိုတဲ့အခါကျတော့ဗျာဒီအနတ္တဖြစ်တဲ့ရုပ်ဟာဝေဒနာဟာတင်ညာဟာသင်္ခါရဟာဝိညာဉ်ဟာအမှန်ပါအဲပျက်စီးမှလားတိုးတက်မှလားလို့သူမေးတော့တာဗောဗျာအမှန်ပါဗျာမေးတဲ့အခါကျအဲဟိုဟာပျက်စီးဟိုဟာတော်တော့ကိုအနစ်တရားမဲ့နေပါတော့ပျက်စီးတာဗောဗျာနဲ့ပဲဟောပိသဝကီတွေကလည်းဖြေကြတော့တာဗောဗျာအမှန်ပါဗျာတခါပျက်စီးပြီလို့ဖြေပြီလို့ဆိုတော့အနိစ္စလည်းပဲပြောပြီးသွားပြီပေါ့နော်ဟုတ်ပါဘူးကဲဒီလိုဆိုရင်အဲ့လိုအနေအဆဖြစ်တဲ့ပျက်စီးတဲ့အဲ့ဒီရုပ်တွေဝေတာတွေတင်ညာတွေတင်ခါရတွေဟာချမ်းသာမှာလားဆင်းရဲမှာလားလို့ဟောမေးပြန်ရောဗျာနော်ဟုတ်ပါဘူးဟာဘယ်နဲ့ပျက်စီးနေမှာတော့လူဆင်းရဲတော့တာပေါ့နော်ဟာဆင်းရဲတာပေါ့ဖျားနဲ့ပဲတခါအဲ့ပိသဂီတို့ကဖြေကြပြန်နေဆိုတော့အနတ္တနေပြီးတော့အနေအဆလုတ်တယ်ဒုက္ခလုတ်ပြတယ်ဆက်သွားလိုက်တာတော့ဟုတ်ပါလက္ခဏာ၃ခုရသွားရောအဲအဲ့ဒီလိုဆိုတော့ဒီဒုက္ခသစ္စာဖြစ်တဲ့ဒုက္ခသစ္စာထိုက်တဲ့ဥပါဒณะခန္ဓာတွေကိုအနိစ္စလို့လဲတရားမှာပဲဒုက္ခလို့လဲတရားမှာပဲအနတ္တလို့လဲတရားမှာပဲလို့ဟောရှင်တင်းနေဆိုရှုရမှာပဲပေါ့ဗျာတော့မှန်ပါဗျာကဲအဲ့လိုမျိုးလို့ရှုပြီလို့ဆိုလို့ရှိရဲ့အဲ့လိုမျိုးလို့ဘယ်လိုမှအနိတာယမရှိတဲ့အရာကြီးရလဲပဲရုပ်ကလည်းပဲဝင်လေအချိန်က၃မျိုးရှိသေးတယ်ဗျာပေါ့နော်အဲနေရာလည်း၄မျိုးရှိသေးတယ်ဗျာအဲအဖြစ်ကလည်းပဲ၄မျိုးရှိသေးတယ်ပေါ့ဆိုတော့၁၁မျိုးတောင်ရှိတယ်အဲ့လို့ဆိုတော့အဲ့ဒီရုပ်တွေကခန္ဓာတွေပေါ့ဆိုပြီးတော့เนาะအဲ့ဒီရုပ်တွေကခန္ဓာတွေပေါ့ဆိုတော့အဲ့ဒီခန္ဓာတွေကိုအဲ့လိုအချိန်၄အချိန်၃မျိုးပဲဖြစ်ဖြစ်နေရာ၄မျိုးပဲဖြစ်ဖြစ်အဖြစ်၄မျိုးပဲဖြစ်ဖြစ်အဲ့ဒီဟာတွေကိုကိုကနေပြီးတော့ဘာလုပ်ရမလဲဆိုရှုရမယ်ပေါ့အဲ့ဒါတမ္မာပညာယဓာတ်ထပါဆိုတော့တမပညာနဲ့ရှုရမယ်ပေါ့တမပညာဆိုတာကတော့မတိနိုနာနဲ့ဟိုးရဝါဒပညာမဟုတ်ဘူးပေါ့နော်
คนอสนครูอ่ะลွတ်แต่อติบ่เนาะตั่วฉะแต่อติบ่เปียแล้วปัญญาสร้าก็ตั่วย่าล่ะบ่ห่อล่ะเปียปัญญาสร้าก็โหโลก็เบลุผิดเดเบเนียมาเบลุผิดเดเบฮาเบลุผิดเดเดตั่วนี่วิพันธ์เนี่ยขอราบ่เปียตั่วตาโหเวเนาะบาลีโลก็วิวิสะลุเตะลุขอราบ่วิพันธ์เนี่ยวิพันธ์น่ะลุเตะบ่ไอ้หลูวิพันธ์น่ะลุตาหาลุตาวิพันธ์ยามเลยลุตัมมาปัญญายะฎัฏฐะบาไอ้หลูวิพันธ์น่ะลุตาเนี่ยตั๋วนี่ไปแล้วชุอ่ะเบ๋ลุบอกล่ะเปียฎัฏฐะบาสร้าชุล่ะลุบอกล่ะบ่เนาะเออไอ้หลูชุลุชื่อเยตั๋วบาผิดล่ะบ่เลยสิตัว तू ตีล่ะเบ๋เด้ไอ้หลูตีล่ะอยู่ลุไม่ย่าတော့อูเด้ไอ้นี่ยุคดิโลเวนาดิโลติญญาดิโลติขาระดิโลบ่เปียอยู่ลุไม่ย่าတော့เยตู้อนิเนี่ยอซวยไม่ชื่อတော့อูเด้ဟုတ်บ่เนาะคุณน่ะတော့ดิอุบัติในขณะเนี่ยอซวยดิบ่ล่ะครับครับยุโดอุ่นเนาะแท้ซอเว้ဝင်เนี่ยบ่ดิซอเว้อ่ะเลุบ่ลุบดอกอูลุติลุโทรอ่ะบ่ဟုတ်บ่เนาะครับครับนิพพิทาผิดเด้ซอดิซอเว้อ่ะเลุบ่ลุบดอกอูลุเออเลุบ่ลุบดอกเองเนาะเพียวิรากฮ้อวิรากวิริสติဆိုလို့ရှိရင်တခါလုံးဝလွတ်မြောက်သွားတယ်လို့တို့ဆိုတာဗောเนาะเออไอ้လို့ဆိုလို့ရှိရင်တော့วิมุฏฐะตะเบิงวิมุฏฐะมีดิไอ้อ่ะလွတ်မြောက်တာပဲဗောလို့အဲ့ဒါကိုပဲနိဗ္ဗာန်လို့ပြောလိုက်တာဗျာနော်မှန်ပါဗျာကဲလို့စင်းတော့နိဗ္ဗာန်ကဘာမှမရှိပဲတဲ့သူ့ဘာသူရောက်သွားတာပါမဟုတ်တာပဲဗျာနော်ကိုယ်ခေါင်းထဲမှာဆွဲနေတဲ့ဆော့ဝဲကိုအဲဆော့ဝဲဖြစ်နေအလုံးမလုံးတော့အောင်ထိတတ်ရတာပဲမဟုတ်လားဗျာနော်မှန်ပါအဲတတ်တယ်ဆိုတာကလည်းရှုပြီးတတ်ရတာပဲပေါ့အနိစ္စလို့ရှုသလားအနတ္တလို့ရှုသလားဒုက္ခလို့ရှုသလားပေါ့နော်အဲရှုလို့တကယ်ပြင်သွားပြီဆိုရင်တော့သူတည်တော့တာပေါ့နော်အဲ့တည်တော့တဲ့အတွက်အဲ့ဒီလိုမျိုးလို့ကိုကောင်းတဲ့မှာဒီခုနတော့ဥပါဒနဲ့ခန္ဓာလို့ဆိုရဲကိုလွန်ကျူးချက်တွေလှုပ်လို့လွန်ကျူးချက်တွေရဲ့အကျိုးဝိပတ်တွေဖြစ်နေခေါင်းထဲရှိနေတဲ့အရာတွေဘယ်လိုမှထပြီးတော့အလုံးမလုံးနိုင်တော့တာပေါ့နော်အဲ့ဒီအလုံးမလုံးနိုင်တော့တာကိုနိဗ္ဗာန်ရောက်တယ်လို့ပြောရတာနော်ဟုတ်ပါနော်အဲ့သူခေါင်းထဲမှာဆော်ဝဲတွေတော့ဝင်းနေသူမှားခဲ့တော့မှာပေါ့နော်မာကေတော့ဆော်ဝဲတွေဝင်ပြီမဲ့အဲ့ဆော်ဝဲတွေကိုသူကနေပြီးတော့အထက်ထခုနအနိစ္စဒုက္ခအနတ္တတွေနဲ့ရှုလို့သိသွားပြီလို့ဆိုလို့ရှိရင်အဲ့ဆော်ဝဲတွေဟာသူ့ဘာသာသူအလုတ်ပလုတ်တာမဟုတ်ဘဲနဲ့ကိုကနေပြီးတော့သူ့ကိုအပြည့်အနာစာတွေတင်ထားလို့ဘို့လို့သူထပြီးတော့ကိုအလုတ်လို့လို့မရတော့တာပေါ့နော်ဟောအဲ့လိုအလုတ်လို့လို့မရတော့တဲ့ဖြစ်ရဟာကိုကနေပြီးတော့ဒီခေါင်းထဲရှိနေတဲ့ဆော်ဝဲကိုအဲ့တော့ဒါသူငြိမ့်သွားတာမဟုတ်ဘူးကိုငြိမ့်လိုက်လို့ငြိမ့်သွားတာမဟုတ်လားဆော်ဝဲပြက်သွားတာတော့မဟုတ်ဘူးဆော်ဝဲအလုံးမလုံးနိုင်တော့တာဟုတ်ပါတော့အလုံးမလုံးနိုင်တော့ဘူးလို့ဆိုရင်တော့အဲ့ဒီဆော်ဝဲကိုဘယ်အာယုံကလာထိထိသွားနေထတဲ့စိတ်ပဲဖြစ်တော့ဘူးပေါ့ဗျာတတ်မြတ်တတ်မဲ့တယ်ဆိုတဲ့စိတ်မဖြစ်တော့ဘူးမုန်းတီးတယ်ဆိုတဲ့စိတ်မဖြစ်တော့ဘူးပေါ့နော်အဲ့တတ်မဲ့တာမုန်းတီးတာမဖြစ်တော့ဘူးဆိုဆွဲလန်းတာလည်းမဖြစ်တော့ဘူးပေါ့နော်ဆွဲလန်းတာလည်းမဖြစ်တော့ဘူးလို့ဆိုလို့ရှိရင်နောက်ထပ်ထပ်ပြီးတော့ကံတစ်ခုလည်းပဲအဲလုတ်တာလည်းပဲလုတ်ချင်တယ်ဆိုတာလည်းမဖြစ်တော့ဘူးမဟုတ်လားဗျာဟောအဲ့ဒါကိုပဲတခါကံငြိမ့်သွားတာမဟုတ်လားဗျာအဲ့ဒီလွန်ကျူးချက်ငြိမ့်သွားတာပေါ့ဗျာအဲ့လွန်ကျူးချက်ငြိမ့်သွားတာကိုဝိမုတ်တာလို့ဒီလိုပြောတာဗျာတော့အာလွမြောက်တယ်လွမြောက်တယ်နိဗ္ဗာန်ရောက်တယ်နိဗ္ဗာန်ရောက်တယ်ဆိုနိဗ္ဗာန်ဘယ်လိုရောက်တာလို့လူတွေမသိဘူးဗျာတော့မှန်ပါဗျာတကယ်ကြတော့နိဗ္ဗာန်ရောက်တယ်ဆိုတာနိဗ္ဗာန်ဆိုတာကိုဘယ်ဟာလို့လဲမပြောတတ်တာဆိုတော့ဘယ်လိုရောက်မှန်းလည်းမသိဘူးဗျာတော့တကယ်တော့အဲ့ဒီကံတွေမရှိတာအဲ့ဒီကံတွေကလွတ်သွားတဲ့ဖြစ်ရကိုနိဗ္ဗာန်လို့ပြောတာအဲ့ဒီကံတွေကမရှိတာဆိုတော့အဲ့ဒီကံတွေမရှိအောင်ဘယ်နဲ့လွတ်အောင်ဆိုတော့ကံတွေဒီရှိတတ်တဲ့လဲနေတဲ့ဒီကံတွေရဲ့ဒီဝိဘဝဝိညာဉ်တွေဟုတ်ပါတော့ဝေနာတွေတင်ညာတွေသင်္ခါရတွေပေါ့ဗျာဒါတွေကိုသူကနေပြီးရှုတာပေါ့လားအနိစ္စဒုက္ခအနတ္တတွေဒါတွေကအဟုတ်မဟုတ်တဲ့ဟာတွေပဲဆိုပြီးတော့အဲ့ဒီလိုမျိုးလို့ရှုပါများတဲ့အတွက်သူကတည်တည်ချာချာဒီဆော်ဝဲတွေကိုသူတတ်ပြီလို့ဆိုတဲ့အခါကျသောရီအပြက်ကောဟုတ်ပါတော့ဟုတ်ပါဘူးအဲအလုံးလုံးလို့မရတော့ဘူးအဲ့လိုအလုံးလုံးလို့မရတော့ဘူးဆိုကံကတော့ထပ်ဖြစ်လို့မရတော့ဘူးမဟုတ်လားကံဖြစ်လို့မရတော့ဘူးဆိုတန်တရားပြတ်သွားတယ်လို့ပြောကြတယ်နော်ဟုတ်ပါဘူးအဲ့တန်တရားပြတ်သွားတာဒီကိုရောက်တာကိုနိဗ္ဗာန်ရောက်တယ်လို့ပြောတာဟုတ်တော့ဟုတ်ပါနိဗ္ဗာန်ရောက်တယ်ဆိုတာဘယ်လိုရောက်တာလို့မသိမဖြစ်နဲ့လို့ဘယ်လိုပြောရမှာပေါ့နော်မသိဖြစ်စရာလည်းမရှိဘူးဟုတ်ပါတော့ကျုပ်တို့ဘကိုးသွားမယ်ဆိုရင်ဘကိုးရောက်တာပဲမဟုတ်လားရန်ကုန်သွားမယ်ဆိုလေရန်ကုန်ရောက်တာပဲမဟုတ်လားအဲ့လွယ်နိဗ္ဗာန်သွားတဲ့လမ်းဖြစ်တဲ့အရိယမဂ္ဂင်ကိုသွားမယ်ဆိုရင်လည်းနိဗ္ဗာန်ရောက်တာပဲမဟုတ်လားအဲ့အရိယမဂ္ဂင်ကဘာလို့ဆိုကံတွေကိုတတ်တဲ့လမ်းကိုအရိယမဂ္ဂင်လို့ခေါ်တာမဟုတ်လားမဂ္ဂင်ဆိုတာလမ်းပဲ
ไอ้ล่ะบาล้านนุ่มเลยกันนี่ตัดเดล่ะกันบัวได้ล่ะไม่ถูกหูบ่เนาะครับไอ้กันนี่ตัดเดล่ะกันตัดตาซุบตัวไปสิเยดีกันนี่อ่ะนี่พี่รอกันนี่สิอูเปลี่ยนยောက်บ่าร่องล่ะเปียเนาะยောက်တော့สู่กันนี่ซุบเนี่ยเนี่ยยีอ่ะกันไม่ผิดတော့เนี่ยยียောက်ตาฮะดานี้บ่ายောက်ตาเว้ยพ่อล่ะกันงิ้งน่ะเว้ยลิครับไอ้ลูกမျိုးลูกเตย่าတော့น้าเลยไปอ่ะพาลูกดูบอกอ่ะเว้ยเปียเนาะครับอะกูတော့ลูกเนี่ยบ่างิ้งน่ะลูกแล้วไม่ติดอูบ่าไม่ฉิดาลูกแล้วไม่ติดอูอย่าเนาะครับนิพพานยောက်ออกซะบ่าดิลุออกมาลูกแล้วไม่ติดอูอย่าเนาะครับแต่ก็ล้างฉิดแล้วสว่าแล้วไม่ติดล้างอ่ะบ่าดิลุเบลุตั้วได้ล้างลูกสว่าไม่ติดอูลูกเสือเนาะเบลุดีล้างตั้วได้ป่าวแล้วเนาะไม่ตั้วได้เยดีล้างมาไม่ตั้วอูลูกสรุปเยดีล้างตั้วมายောက်แม้กันนี่งิ้งเนี่ยสุดในญาติยောက်ตาแล้วเว้ยไม่ยောက်တော့หูมะหุล่ะครับอ๋อไอ้อะเนี่ยนิพพานแล้วไม่ยောက်จ๋าล่ะเปียเนาะนิพพานสรแล้วไอ้อะลูกกูไม่ติดနေอูบ่ามาไม่ရှိดานิพพานสรบ่ามาไม่ရှိดาสรแล้วงาแล้วไม่ရှိอูตูมะแล้วไม่ရှိอูญาติญาติแม่บ้าดิแล้วไม่ရှိอูบ่ามากูไม่ရှိอูลูกสรไอ้อะเนี่ยนิพพานเลยสรไอ้นิพพานเบลุลุยောက်ออกมาเหรอถูกเหรอไอ้อะอมายีอมานิพพานญีปรมานิพพานญีบ่เปียเนาะครับครับไอ้ปรมานิพพานญีกูติดท่าล่ะสรไอ้ขาจ้ะรอเออนิพพานยောက်တယ်นิพพานยောက်တယ်เนี่ยပြောပြောတာတကြတာပဲလူတိုင်းလူလူပြောတကြတာပေါ့ဗျာเนาะဟုတ်ပါဘူးကျုပ်မိုးကြီးတက္ကမတရားပြောတယ်သူကရိတ်တာမှာတရားထုတ်တယ်တဲ့ရိတ်တာမှာတရားထုတ်တော့ခင်ဗျာဘာကိုကြည့်냐တော့ဘာမရှိတာကိုကြည့်냐ဟုတ်ပါဘူးဘာမရှိတာဘယ်လိုကြည့်냐တော့ပြောတာအဲ့လူဘာမရှိတာတခါဘာမှမရှိတဲ့နေရာထဲမရှိမရှိတဲ့နေရာထဲမရှိမရှိတာတွေပဲသူကြည့်နေရတယ်ကွာဟုတ်ပါဘူးဟိုတွေ့ဒီလိုပြောတာတော့အဲ့ဒါကနိဗ္ဗာန်ပဲနေရာသူကလေဟုတ်ပါအဲ့ဒီနိဗ္ဗာန်ကိုရောက်တာတဲ့သူစိတ်ကပေါ့ဗျာသူစိတ်နဲ့ကူးကြည့်လို့ဝင်လို့စိတ်ကူးနိုင်တာကိုရောက်တယ်လို့ပြောတာပေါ့ဗျာဘာမှမရှိတာတော့ဘယ်ရောက်စရာနေရာမှမဟုတ်တဲ့ဥစ္စာကြီးပဲရောက်လို့ရပါမတော့ပေါ့နော်ခုနကတော့ကံနေကိုလှုပ်တဲ့ကျူးလွန်နေဆိုရင်တော့အဲ့ကျူးလွန်နေတဲ့ဟာတွေရဲ့မရှိတဲ့နေရာကြီးကတော့ရောက်အောင်ပါပေါ့နော်ဒီကံနေကိုဖျက်နိုင်ရင်မရှိတဲ့နေရာကြီးရောက်မှာပဲမဟုတ်လားဗျာအဲ့ဒီကံနေမရှိတဲ့နေရာကြီးကဒုက္ခမရှိတဲ့နေရာပဲလေကံနေရှိတဲ့နေရာဒုက္ခရှိတဲ့နေရာပဲလို့ဆိုတဲ့အခါကျတော့အဲ့ဒါကိုဒုက္ခငြိမ်းတယ်ဒုက္ခလွတ်တယ်လို့ပြောတာပဲမဟုတ်လားဗျာဝိဘက်ပဲလိုမပြာမဖြစ်တော့တဲ့နေရာကြီးကိုရောက်တာလို့ဒီလိုဆိုလိုတာပေါ့ဗျာဟုတ်ပါဘူးအဲ့တော့နိဗ္ဗာန်ကိုမသိတဲ့အခါကျတော့လူကရောက်ဘူးတော့ပြောမှာပါဗျာနော်အဲ့တော့ကျွတ်တူကတော့ရောက်အောင်ကိုလှုပ်ကြမှာဗျာနော်ကံနေလည်းသိနေတာပဲဒီကံနေရဲ့ဘလောက်လူချင်းလှုပ်ချင်းဘလောက်လှုပ်ချင်းလှုပ်ချင်းဘလောက်ပဲကြိုက်နှစ်သက်နေနေဒီကံတော့ငါတို့ကလွန်မြောက်ออกมาပဲလို့ဆိုတာပဲကဲလွန်မြောက်ออกมาပဲဗျဇော်မင်းဘာမှမသိပဲနဲ့တောင်းอ่ะအရဲတောက်တာကိုသူဖြတ်နိုင်ကြသေးတာဗျာနော်မှန်ပါဗျာဘယ်အရဲတောက်တာဟာတော်တော်အတိတရားတွေရှိတယ်ဆိုတဲ့သူတွေတောင်းပါပဲတောက်ကြတာပဲဗျာနော်မှန်ပါဗျာတောက်ပြီးတော့လဲတည်ကြတာပဲဗျာနော်မှန်ပါဗျာအဲလိုပဲသူတို့စိတ်ဓာတ်ကမကျေတတ်ဘူးသူတို့စိတ်ဓာတ်ကသူတို့ဖြစ်ချင်တာနဲ့တော့ဖြစ်ခြားနာပြီးနေတယ်လို့ဆိုလို့ရှိရဲ့စိတ်ဓာတ်တွေညစ်နေစိတ်ဓာတ်တွေညစ်နေအဲ့ညစ်တာကိုမခံနိုင်တဲ့အခါကျကဲရက်တောက်ပြီးမိပြလိုက်ပါတော့မယ်ဆိုတော့ရက်တောက်တယ်ဆိုတော့ဟာရက်တောက်ရတာကကောင်းတယ်ဟာဒါဒီလည်းဘာမှမပေါ်ဘူးငြိမ်းတာပဲနဲ့ဆိုတော့အဲကောင်းတယ်ဆိုပြီးတော့အဲ့ဒီရက်တွေပဲတောက်နေရက်တောက်နေရင်လည်းဒီလူလည်းသေးတာပဲမဟုတ်လားဟုတ်ပါဘူးတကယ်ကြတော့အဲ့လိုဖြစ်မှာမဟုတ်ဘူးအာငါရဲတောက်တာဟာကျူးလွန်တာပဲတကယ်တော့လူဟာသမင်းမဲ့စားရမှာရေပဲတောက်မှာဘယ်နဲ့ရဲတောက်တာလဲပေါ့နော်မှန်ပါဘူးအဲလိုဆိုတဲ့ခါကျတော့သူကျော်ဆိုကော်ဖီတောက်မယ်အဲနွားနို့တောက်မယ်အော်နွားနို့ကဘယ်လိုအသွင်းရှိတယ်ကော်ဖီကဘယ်လိုအသွင်းရှိတယ်ဘယ်လောက်အတိုင်းထားတိတော့ငါတောက်အောင်မှာပေါ့လို့ဒီလိုလေးတော့တောက်အောင်မှာပေါ့ဗျာနော်မှန်ပါဘူးအကြောင်းရှိရှိလေးနဲ့သူကကိုယ့်ပေါ်မှာဘယ်လိုတည်ဖို့မှာလို့ထားဖို့အမြင်လေးနဲ့ပဲလောက်အောင်မှာမဟုတ်လားမှန်ပါဘူးအရက်ကဘယ်လိုတည်ဖို့လို့လဲကိုကိုမြင်တော့ကတော့ကိုစိတ်ထဲမှာဆင်းရဲနေတဲ့ဟာတွေအိပ်ပျော်သလိုအိပ်သွားတာမျိုးလို့လို့ဖြစ်သွားတဲ့အတွက်မှန်ပါဘူးသူပျောက်သွားတာပေါ့နော်အဲ့ဒါပျောက်ချင်တာနဲ့ရက်တွေတောက်တဲ့အခါကျဒီရက်ကသူ့ကိုတခါလဲမျိုးသွားတာပေါ့ဗျာနော်မှန်ပါတော့သူတည်သွားပြီဆိုတော့ဘယ်ဟုတ်တော့လို့လဲလို့ဘယ်လိုပြောရမှာပေါ့နော်မှန်ပါအဲအဲ့လိုဖြစ်ပါတယ်ဗျာလူတွေမသိကြဘူးတရားဆိုတာမသိတဲ့အတွက်ဘာလို့ပဲကိုမသိဘူးကိုသိချင်းစရာဖြစ်ရင်လည်းပဲအဲ့လိုအဲ့ဒီသိချင်းစရာကိုပျောက်အောင်ဆိုရင်တော့ဘိတ်ရှူနေလိုက်ရင်လည်းပျောက်ပါတယ်ရက်တောက်နေလိုက်ရင်လည်းပျောက်ပါတယ်ဆိုတာမျိုးနဲ့ဘိတ်ရှူကြတာဗျာ
စီဝါရေတော့လုံနေတယ်လုံနေလဲစီဝါရေမဖြစ်ဘူးဆိုတော့ဥပပါဒုရေပစေးကြောက်တယ်ကောက်တယ်ဆိုတော့ဗျာမှန်ပါဒီဟိုထဲမှာဖားကံမှာကြောက်ကလည်းကောက်တယ်ဆိုတော့လည်းပဲကံကောင်းရင်လည်းပဲခဏကောက်လိုက်တာနဲ့ပဲကြောက်ကဖိုးတန်တဲ့ဟာကြီးရလာမှာပေါ့နော်မှန်ပါဗျာအဲခဏမဟုတ်ဘဲနဲ့တလားကောက်တနစ်ကောက်လည်းပဲဖိုးတန်တဲ့ဟာတလုံးမှမရဘူးလို့ဆိုလို့ရှိရင်သူလှုပ်တာဖြစ်မအောင်ပြင်ဘူးလို့ပြောကြတော့နော်မှန်ပါအဲ့တော့သူ့မှာလည်းပဲစားရေးတောက်တာတောင်းမှပြည့်စုံအောင်မရှိဘူးလို့ဆိုရင်တော့သိညင်မှာပေါ့နော်သိညင်ကျမဘိန်းလေးရှူနေလိုက်ပါဟောဘိန်းရှူနေလိုက်အဲ့ဒီရေစေးကောက်သွားရင်လည်းဟောဘိန်းသားဖြစ်လာတာပဲပေါ့နော်ဘိန်းသားဖြစ်တော့သုံးပြကြတော့လည်းအဲ့ဒီဘိန်းနဲ့ပဲသူသေးတာပါပဲဗျာနော်အဲ့တော့သူ့ဟာဘာလို့မသိဘူးအဲ့လိုမသိတာဖြစ်တဲ့အတွက်ကတော့လူရတဲ့မှန်မှန်ယွင်းယွင်းနေလောက်ကြတယ်ပေါ့ကိုယ်လောပဲလမ်းကြောင်းကိုမသိဘူးဘသူရဲ့သုံးပါးချက်မှာမရဘူးတာဆိုတဲ့အခါကျတော့အဲ့ဒီလမ်းကြောင်းအတိုင်းမလုပ်ဘူးလမ်းကြောင်းမှအတိုင်းမလုပ်ဘူးလို့ဖြစ်တော့လမ်းကြောင်းမားတွေနဲ့ပဲလှုပ်တော့တာပေါ့ဗျာနော်အဲ့လိုမျိုးပဲနဲ့ဆိုရင်လဲကဲပါငါကတော့စိတ်ပြက်နေတာပဲပြောကုန်ပြောတော့ဘူးဆိုရင်တော့ငါနေလို့ကိုမရဘူးပေါ့အရက်လည်းပဲငါအများကြီးတောက်လို့တော့မဖြစ်ဘူးဘိန်းနေလည်းငါတိတ်အများကြီးတော့ရှူလို့ဖြစ်ဘူးငါတော့ပြည့်အနှိတ်ခမ်းသွားပြီးတော့အနှိတ်ခံလိုက်မယ်ဟုတ်နော်အကီတီဗီသွားပြီးတခါလာတခါတည်းအမျိုးသမီးကလေးတွေနဲ့ပျော်လိုက်မယ်မှန်ပါဘူးတော့သူစိတ်ညစ်လွန်းလို့ပြောချင်တာဗျာနော်မှန်ပါဘူးသူစိတ်မညစ်ဘာလို့ပြောချင်မှာတော့နော်ဘာထူးတာမှတ်လို့ပဲဒီကီတီဗီဆိုတာလည်းပေါ့နော်အနေခန်းဆိုတာလည်းဘာထူးတာမှတ်လို့ပဲနော်မှန်ပါဘူးအဲအဲ့လိုလုံရင်းကနေပြီးတော့ဒါတည်းလွန်ကျူးတဲ့ဟာတွေပဲလို့ဆိုတာတွေကို तू မသိတော့အဲ့လွန်ကျူးတာတွေကသူ့ကိုစွဲပြီးတော့ဟောဥပါဒနဲ့ခန္ဓာတွေကဖြစ်နေတာမဟုတ်လားဗျာသော်ဝဲတွေကသူကောင်းတဲ့ဝင်တာပေါ့နော်မှန်ပါနောက်တော့အဲ့ဒီရစ်ပတ်မှုကြီးကသူကမထွက်နိုင်ဘူးကြားလေးပို့ပြီးတော့ညံ့သွားလေကြားလေးပို့ပြီးတော့ညံ့သွားလေနဲ့ဆိုရင်နောက်ဆုံးဝိကြတော့ပျက်စီးသွားတော့တဲ့ဖြစ်ရောက်တာပဲမဟုတ်လားခင်ဗျာမှန်ပါအဲအဲ့လိုမျိုးလို့ကွာနေပြီးတော့အဆုတ်ဆုံးမှရတယ်ဆိုရင်တော့တကယ်တော့ဒါဖြတ်ရမှာပေါ့ဟုတ်နော်မှန်ပါအဲဖြတ်တယ်ဆိုတာဝိရဒီလောက်တာပဲနော်မှန်ပါအဲဖြတ်ရင်ဖြတ်ရင်နဲ့မှဒီငါလောက်ရမဲ့အာယုံကိုအဲနှစ်သက်စရာကောင်းတယ်မွေးလျော်စရာကောင်းတယ်လို့ဆိုရဟာဟာငါလောက်ရမဲ့ဟာဖြစ်မွေးလျော်စရာကောင်းတယ်လို့သာထင်တာတကယ်ငါသူ့ဖြတ်တာများလာတဲ့ခါကျမှဒါမွေးလျော်စရာမဟုတ်ဘူးလို့ဆိုတာသိလာမှာပဲမဟုတ်လားဗျာမွေးလျော်စရာကောင်းတာကိုအာရမလို့ဒီလိုပြောတာပေါ့နော်ဟိုကကြတော့ဝိရမလို့ဒီလိုပြောပြီပေါ့နော်ဝိရတိဖြစ်လာအဲ့လိုဝိရတိဖြစ်လာပါလေဖြတ်ဆက်ရှိမှပို့ပို့ပြီးတော့ဖြတ်နိုင်ဖြတ်နိုင်လာပြီးဒီကလာအကောင့်တရားတွေကိုလုံနိုင်လုံနိုင်လာတာမဟုတ်လားဗျာနော်ဟုတ်ပါဘူးအဲ့လိုဆိုရင်တော့ဒီသူကတော့ဖြစ်နိဗ္ဗာန်ရောက်မှာပဲလို့ပြောမှာပေါ့နော်ဟုတ်ပါဘူးခင်ဗျားမေးတဲ့ဟာတော့သုံးပါပြီနော်ဟုတ်ပါဘူးဗျာခုကိုပြီဟင်ပေါ့ပါဟုတ်ကောပြီပါပြောဗျာခင်ဗျားမေးပါရမေးဆိုအခုအရှင်ဖျားပြောတဲ့ဥစ္စာတပည့်တော်တော်တော်လေးလဲသဘောပေါက်သွားတယ်ပေါ့နော်လူပွားမယ်ဆိုတာလေဒီတော့နားလေတော့ပေါ့နော်ဆိုတော့ဒီတော့အဲ့ဒါကိုတော့ဆက်ပြီးတော့ကြင်ကြံမယ်ပေါ့နော်ဟုတ်ပြီကြင်ကြံမယ်ဆိုတော့ဟိုအခုမေးမဲ့မေးခွန်းကတော့ဟိုပါလေဒီဥစ္စာနဲ့တော့လေအတိအကျမပတ်သက်ဘူးဒါပေမဲ့လည်းနည်းနည်းတော့ interact ဒီပေါ့အဲ့လိုမျိုးတော့ဟိုပါလေသက်ဆိုင်လို့တော့ထင်တယ်ပေါ့အဲ့ဒါတော့အရင်အရေးကြီးတော့လည်းမဟုတ်ဘူးဆိုပေမဲ့လည်းဒါတပည့်တော်ကောင်းထဲမှာပေါ်နေတဲ့အရာတခုဖြစ်နေတာမေးကြည့်ချင်တယ်ပေါ့နော်ဆိုအဓိကဘာလဲဆိုတော့ဒီလိုလိုဒီဟိုပါပေါ့တာနာမှာဘုရားဝါဒကိုအနတ္တဝါဒအနတ္တဝါဒလို့ပြောပြောနေကြတယ်ပေါ့နော်ဟုတ်ပါတပည့်တော်ကတော့စဖတ်ကြည့်တဲ့လောက်ကဒီလိုအနတ္တဝါဒလို့မခံစားရဘဲနေစိမပရိယဇာဝါဒလို့အလေလက်လန်းဝါဒလို့ပဲတပည့်တော်စိတ်ထဲမှာခံစားရတယ်ဟုတ်တာပေါ့ဆိုတော့အတခုများလွဲနေလားတပည့်တော်ဟိုဗာလဲအမြင်ပေါ့เนาะဆိုတော့အဲ့အရှင်ဘုရားရဲ့အမြင်လေးသိချင်တာပါအဲ့ဒါတော့ဘုရားအနတ္တကိုဟောတာကအဲလွန်ကျူးတဲ့လောကတည်းကြောင့်ဖြစ်တဲ့ဝိဘတ်တွေကိုဝိဘတ်ဝိညာဉ်တွေကိုအနတ္တရှုခိုင်းလို့မလို့ဘုရားဝါဒကိုအနတ္တဝါဒလို့ပြောရပြောကြတာပေါ့ဗျာမှန်ပါဗျာပို့ပြီးတော့ပြောလာတာကတော့အဘိဓမ္မာလေးကြောင့်ပြောလာတာမှန်ပါဗျာအဲအဘိဓမ္မာကိုထွင်တဲ့ပုဂ္ဂိုလ်တွေကသူတို့အဘိဓမ္မာခုနှစ်ကျမ်းကိုလည်းထွင်နိုင်သွားရောဒီအဘိဓမ္မာခုနှစ်ကျမ်းအတိုင်းသူတို့ရှုပွားမယ်ဆိုလို့ရှိရင်ရှုပွားတဲ့အတွက်ဒီအဘိဓမ္မာတွေက
ရုပ်ပဲဖြစ်ဖြစ်ဝေဒနာပဲဖြစ်ဖြစ်ဒိညာပဲဖြစ်ဖြစ်စိတ်ပဲဖြစ်ဖြစ်အကုန်လုံးပေါ့ဗျာမှန်ပါဗျာဘယ်ဟာဖြစ်ဖြစ်အကုန်လုံးကလည်းပဲသူတို့ကအနတ္တကြီးတယ်ဖြစ်တာဟုတ်တော့ဘာမှအနစ်တရားမရှိဘူးအတာရကထေနာအနတ္တဆိုပြီးတော့ပေါ့ဗျာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဓာတွေဟာအတ္တတွေမဟုတ်ဘူးပေါ့အနတ္တတွေပေါ့အဲ့လိုမျိုးလို့ ਨੇ ပရမတ်တွေရှုပွားပြီးတော့နေတဲ့သူတွေကကိုယ်ကိုယ်ကိုယ်တော်မှာငါမရှိဘူးပေါ့ဟုတ်တော့လားနော်မှန်ပါအဲကိုယ်ကလွဲတဲ့တခြားသူများတွေကိုကြာတော့လဲသူတို့မိတ်ဖြစ်တယ်လေအာသူများတွေလည်းမရှိဘူးပေါ့နော်ဟာယောက်ျားတွေလည်းမရှိဘူးရှိတယ်လို့ထင်နေတာတွေဟာတွေကတကယ်ကိုအတ္တဖြစ်နေတာတွေပေါ့အဲ့လိုမျိုးလို့သူတို့ကပြောကြတာဟုတ်ဗျာနော်မှန်ပါအဲ့တော့အဲ့လိုမျိုးလို့အတ္တဖြစ်တဲ့ဟာတွေမဖြစ်အောင်အတွက်ဒီပရမတ်တွေကိုရှုရတာဆိုပြီးတော့အနတ္တဝါဒလို့ဒါပြောတော့တာပေါ့နော်မှန်ပါဒါကြောင့်အဲတဝိတင်္ခါရအနိစ္စာလို့တော့ရှိတယ်နော်မှန်ပါဗျာအဲတဝိတင်္ခါရဒုက္ခလို့လည်းရှိတယ်နော်မှန်ပါအနတ္တကြရင်တော့တင်္ခါရတည်းမပြောချင်တော့ဘူးတော်ဟုတ်တော့တဝိဓမ္မာအနတ္တလို့လုံးတော့တာဗျာနော်ဩတကယ်ကတော့တဝိဓမ္မာလို့ဆိုတာဓမ္မတွေအကုန်လုံးဘာဖြစ်ဖြစ်နိဗ္ဗာန်တောင်အနတ္တပဲတဲ့ဟုတ်ပါနော်ဟောအဲ့လိုမျိုးလူပြောတော့တာဗျာဘယ်သူလဲဘီဘီစီကနေပြီးတော့အဲရောပေးနေတဲ့လူကြီးတယောက်ရှိတယ်ဗျာအဥပိသံအဲဥပိသံရဲ့ဒီသူကအမေးဖြေကြီးလောက်တာပေါ့နော်မှန်ပါအဲ့လိုနိဗ္ဗာန်ကိုမေးတာဟာကိုနိဗ္ဗာန်ကိုသူကပြောတယ်ဟိုလူပြောဒီလူပြောတယ်နောက်ဆုံးပြကြတော့နိဗ္ဗာန်ကနိဗ္ဗာန်တောင်မှအနတ္တပဲလို့ဆိုတာကိုသူကထုတ်ပြောတာပေါ့ဗျာမှန်ပါထုတ်ပြောတော့ကျုပ်ကလည်းဒါတော့နေတိုင်ဘူးကွာဆိုတော့သူ့စီစာပြန်ရေးဦးမှာပဲဆိုတော့ကျုပ်ကလည်းရေးတာပေါ့ဗျာမှန်ပါကျုပ်ကဘယ်လိုရေးလဲဆိုတော့အဲဥပိသရေလို့ကျိုးက BBC နားထောင်လာလဲကြာလာပြီလို့ BBC ဆိုတာတော်တော်တိကျတဲ့ဒီအတန်လှင့်ရုံပြလို့မဟုတ်တာမပါစေရဘူးလို့ခုခမားဖြေသွားရတဲ့ဟာနိဗ္ဗာန်ဟာအနတ္တပဲလို့ဖြေသွားတာကြည့်မဟုတ်တာကြီးပြလို့အဲ့ဒီမဟုတ်တာကြီးပြောတာဖြစ်တဲ့အတွက်ခင်ဗျားတို့ BBC ကြီးတစ်ခုလုံးတော့နာမည်ပြရစရာရှိတယ်လို့အဲအကြောင်းဝင်လို့ဒါကိုခင်ဗျားတို့ပြင်မို့ရအတွက်ကျိုးကပြောတာလို့တကယ်တော့နိဗ္ဗာန်ဟာဘယ်အနတ္တဟုတ်လို့ပြောပြလို့ဘာလို့ဆိုနိဗ္ဗာန်လောက်အနှစ်သာရရှိတာမရှိဘူးညာလို့နိဗ္ဗာန်လောက်ကြိုက်ဆရာကောင်းတာလည်းမရှိဘူးညာလို့ဟုတ်နော်အမှန်ပါဗျာနိဗ္ဗာန်ကိုကြိုက်ကြလို့နိဗ္ဗာန်ဒီကိုဥဒ္ဒကျထားပြီးတော့တရားဓမ္မတွေကိုရှိကကြတာမဟုတ်လားလို့အဲ့လိုဆိုတော့နိဗ္ဗာန်အနှစ်သာရရှိတာပေါ့လို့အဲ့တော့နိဗ္ဗာန်တောင်မှခင်ဗျားကနေပြီးတော့အနတ္တလို့ပြောသွားပြီလို့ဆိုတဲ့အခါကျတော့ဒါကတော့ခင်ဗျားတော်တော်ကိုလွဲချော်တယ်လွဲချော်ကြီးပဲလို့ကျုပ်ကနေအဲ့လိုရေးတာပေါ့ဗျာဟုတ်သာတော့ပြမလာဘူးညာတော့ဥပိသားလည်းအေးတပ်ပြီဒီမှာအနတ္တဆိုတဲ့စကားဗုဒ္ဓစကားမဟုတ်ဘူးပေါ့တကယ်တော့ဗုဒ္ဓရဲ့စကားဘယ်ဟုတ်တော့မှာတုံးပေါ့ဗျာအဝါဘာလို့ဆိုတော့အနတ္တဖြစ်တဲ့အရာတွေဟာနိစ္စလားအနိစ္စလားလို့ဘုရားနေပြီးတော့အနတ္တလက္ခဏာတုတ်တာမှာမေးတယ်လေမှန်ပါအနတ္တဖြစ်တာတွေမှန်ရင်အနိစ္စပဲလို့ဒီလိုပြောတာမဟုတ်လားမှန်ပါသူတို့ဒီတင်္ခါရတွေပဲအနိစ္စဖြစ်တယ်လို့ပြောတာဆိုတဲ့အခါကျတော့တင်္ခါရတွေပဲအနတ္တဖြစ်အောင်ပါမဟုတ်လားမှန်ပါဗျာအဲ့တော့အနတ္တဖြစ်တဲ့အရာတွေဟာအနိစ္စလားအနိစ္စလားဆိုတော့အနိစ္စလို့ပြောတယ်သူတို့ဆိုရင်အဲ့ဒီအနိစ္စဖြစ်တဲ့အနတ္တတရားတွေဟာဒုက္ခလားဒုက္ခလားမေးတဲ့အခါကျတော့လေဒုက္ခလို့ပြောတယ်မဟုတ်လားမှန်ပါအဲ့တော့အနတ္တကပထမဆုံးဟုတ်လားမှန်ပါအနတ္တဖြစ်တဲ့အရာတွေဟာအနိစ္စဖြစ်တယ်အနတ္တဖြစ်တဲ့အရာတွေကအနတ္တဟောတဲ့ဒုက္ခဖြစ်တယ်လို့ဆိုတော့အနိစ္စဒုက္ခနဲ့အနတ္တနဲ့ဟာအတူတူပေါ့နော်မှန်ပါအတူတူဖြစ်တယ်လို့ဆိုတာအဲ့ဒီသုတ္တံကိုကြည်ချင်းအားဖြင့်မထင်ရှားဘူးလားထင်ရှားပါဘူးအဲ့လောက်ထင်ရှားပြီဆိုအဲ့ဒီသုတ္တံကဟောတာကဘယ်မှာဟောတာလို့ဆိုပထမဆုံးဘုရားဖြစ်ပြီးနောက်ဓမ္မစကြာဟောပြီးနောက်ဟောတဲ့သုတ္တံဟာအနတ္တလက္ခဏာသုတ္တံပဲဗျနော်မှန်ပါဗျအဲဒါကြီးကလည်းတကယ်ကိုထင်ထင်ရှားရှားကြီးဘယ်ရက်မှာဟောတယ်လို့တောင်ပြောနိုင်တဲ့သုတ္တံညီမဟုတ်လားမှန်ပါဗျာဝါစုလပြည့်နေ့မှာဓမ္မစကြာဟောတယ်လေဟုတ်လားဝါစုလပြည့်ကျော်9ရက်နေ့မှာအနတ္တလက္ခဏာသုတ္တံဟောတယ်လို့ဆိုတာဘယ်သုတ္တံဖြစ်ဖြစ်နေရာပါတယ်ဟုတ်ဘူးနော်နေရာပါပြီးမဲ့အချိန်မပါဘူးဟုတ်ဘူးနော်မှန်ပါဗျာဓမ္မစကြာလည်းအချိန်ပါလို့တော့မဟုတ်ဘူးအဲဒါပေမဲ့သူ့ရဲ့သွားခဲ့လာခဲ့တဲ့သပိုင်းကလေးကလည်းတိနေရတာဖြစ်တဲ့အတွက်ဓမ္မစကြာကိုဒါဝါစုလပြည့်နေ့မှာဟောတယ်ဟုတ်ဘူးနော်အဲဟောပြီးတော့အဲတယောက်တိအောင်တယောက်တိအောင်ဆိုပြီးတော့ဟောနေရနေပြီ9ယောက်လုံးတိသွားတာဝါစုလာပြီးကျော်4ရက်နေကြတော့တရက်တယောက်နဲ့9ယောက်ကတိသွားပြီလေမ
်ပါတိသွားတဲ့ခါကျဝါစုလာပြီးကျော်9ရက်နေရောက်တဲ့ခါကျတော့ကောင်းပြီနတ်တလက္ခဏာတို့ခေါ်တယ်ဆိုတော့ခေါ်လိုက်တာမဟုတ်လားမှန်ပါဗျာဒါအင်ပတန်ကိုထင်ရှားတဲ့အင်ပတန်ကိုစောစီးတဲ့အရာပဲမဟုတ်လားမှန်ပါအဲ့လိုဆိုရင်တော့အဲ့ဒီစောစီးတဲ့အရာတွေမှာထင်ရှားတဲ့အရာတွေမှာအနတ္တဖြစ်တဲ့အရာမှန်သမျှဟာအနိစ္စဖြစ်တယ်အနတ္တဖြစ်တဲ့အရာမှန်သမျှဟာဒုက္ခဖြစ်တယ်မှန်ပါအဲ့တုတ်တန်ထဲမှာအဲ့လောက်ထင်ထင်ရှားရှားကြီးပြထားတာဗျာ။အဲ့လောက်ထင်ထင်ရှားရှားကြီးပြထားတယ်ဆိုတော့အနိစ္စဒုက္ခအတ္တကအကုန်အတူတူပဲလို့ပဲအဓိပ္ပာယ်မရောက်ဘူးလား။ရောက်ပါဗျာ။အဲ့လိုအဓိပ္ပာယ်ရောက်ရတာနဲ့သင်္ခါရကသာလဲအနတ္တ၊သင်္မသင်္ခါရကသာလဲအနိစ္စ၊သင်္ခါရကသာလဲဒုက္ခ။အနတ္တကြတော့သင်္ခါရမဟုတ်ဘူးဗျာ။ဓမ္မမှန်သမျှဘယ်ဓမ္မဖြစ်ဖြစ်အနတ္တလို့ဟောပြောပြီးပေါ့။အနတ္တဆိုတာအတ္တရကထေနအနတ္တဆိုအတ္တရဆိုအနစ်တာရမဲ့တယ်ပြောတာမဟုတ်လားဗျာဟုတ်ပါဘူးကဲမေဂိရှိပါလည်းပဲလောကုတ္တရာစိတ်တော့သူလည်းပဲအနတ္တပဲဗျာအဲ့ဒီစိတ်ပဲရောက်ကုန်တယ်အဲ့သူလည်းအနတ္တဆိုလို့ရှိရဲ့အဲ့ဒီမေဂိရှိပါပွားတာလည်းအကျိုးမရှိဘူးလို့အဓိပ္ပာယ်မရောက်ဘူးလားရောက်ပါဗျာကဲအဲ့လိုရောက်ပြီမယ်လို့လည်းပဲတိတိတမတောကလည်းပဲအကုန်လုံးအနတ္တဖြစ်တယ်လို့ဆိုတဲ့ဟာကိုကြိုက်တာဗျာဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့အကုန်လုံးအနတ္တဖြစ်တယ်ဆိုတော့တရားသာငါတိုင်းပြည်တွေဖြန့်လိုက်ရင်ငါတိုင်းပြည်တွေကလူတွေကငါ့ကိုတော်လှန်မဲ့တော်လှန်ခြင်းနဲ့စိတ်ရှိတဲ့လူပေါ်လာနိုင်မှုဟာပေါ့မှန်ပါဟုတ်တယ်မလားမှန်ပါအနတ္တဖြစ်တယ်လို့သာရှုသွားပြီဆိုရင်သူ့ကိုယ်တော်မှသူမရှိဘူးသူ့ကိုယ်သူတော်သူမပိုင်ဘူးလို့ဆိုတာသိသွားပြီဆိုရင်သူ့ကိုရှင်ပြန်ကနေပြီးတော့ဘယ်လိုဥပဒေတွေထုတ်ပြီးတကလားထိတ်ကွထားတယ်လို့ဆိုတာလဲဒါတော့တို့မကျေနပ်ဘူးလို့ဆိုတာလုံးလို့ရပါမလားမရပါဘူးဟောသူဟာသူ့ကိုယ်သူတော်မပိုင်ဘူးလို့ဆိုလို့ရှိရဲ့ဟောရှင်မင်းကနေသူ့ပိုင်လဲပဲဘာဖြစ်လဲဆိုတာပြောဖြစ်သွားရင်မဟုတ်လားညာတော့ဟောအဲ့လိုဆိုတဲ့အခါကျတော့ငါတိုင်းပြည်ကဟောဒီအနတ္တတရားသာလွန်မိုးသွားရဲ့ငါ့ကိုတော်လှန်တဲ့လူတယောက်မှမရှိဘူးဖြစ်လိမ့်မယ်ဟာပေါ့ဒါလို့ဆိုရင်ငါအဆောက်နေပါလေထားထားဖို့မလိုဘူးပေါ့နော်မှန်ပါဗျာအဲအဆောက်နေပါလေထားထားဖို့ရန်အတွက်လောက်ရတာကပိုက်ဆံချင်းငွေအများကြီးတော့မှာပေါ့နော်။မှန်ပါဗျာ။ကဲဘုန်းကြီးတွေပဲမွေးထားလိုက်ရဲ့ဒီဘုန်းကြီးတွေကနေပြီးတော့တိုက်ပြည်တရားကိုကြိုက်တယ်လို့ဟောဆိုလို့ရှိရဲ့အကုန်လုံးတိုက်သူပြည်သားတွေကအနတ္တဝါဒကိုလက်ခံတဲ့သူတွေဖြစ်သွားပြီဆိုရဲ့ဘယ်လိုလုပ်ပြီးသူ့ကိုဒေါ်လာနဲ့တပုတ်ထတာရှိပါမလားဗျာ။ရှိတော့ရှိတော့ရှိပါမယ်ဗျာ။ဟုတ်ရှိတော့အဲအကြောင်းမလို့အဲ့ဒီရှင်ပြည်ကြီးကဒီအနတ္တကိုကြိုက်တာဗျာနော်။မှန်ပါ။ဒီအနတ္တဟောတာဘယ်သူတော့ဆိုတော့အဲ့ဒီရှင်ပြည်ကြီးကြိုက်တဲ့ဂိုင်းဖြစ်တဲ့ထေရဝါဒဂိုင်းပဲဗျာ။မှန်ပါဗျာ။ဟုတ်နော်ဝိဝိဇဝါဒဂိုင်းဆိုပြီးတော့ဗျာနော်ကဲအဲ့လိုဖြစ်သွားတာဗျာသူတို့ကပရမတ်ကိုရှုတဲ့သူတွေကအနတ္တအကုန်လုံးအနတ္တပဲဘာဖြစ်ဖြစ်အနတ္တပဲနော်ဘာမှနေတာရမရှိဘူးပဲသူတို့လှုပ်တော့တာမဟုတ်လားဗျာဟုတ်ပါဘူးအဲအဲ့ဒါပဲဗျာပါပါတယ်ဗျာအဲ့ဒါဒီနေ့ပါဠိတော်ထဲမှာရောက်တဲ့အခါကျတော့ဟုတ်နော်ဒီအနတ္တလက္ခဏာသုတ်တံရှိတဲ့နေရာနဲ့တဝိဓမ္မအနတ္တဆိုတဲ့ပါဠိရှိတဲ့နေရာချားလိုက်တယ်မှာဖြစ်ခြင်းဗျာနိဂေချင်းကတခြားကြီးဗျာ။ဩတဝိဓမ္မအနတ္တဆိုတဲ့ဟာရှိတာကအဲခௌတကနိဂေမှာမှာသွားရှိတာ။ဩအဲအနတ္တလက္ခဏာသုတ်တံအားတော့မဟုတ်ဘူးဗျာရှင်နာရတဲ့ရှိခဲ့တာလို့ပြောချပါလို့နော်။မှန်ပါဗျာ။အဲ့လို့ဆိုတော့စာရီကတော့တစ်ခုနဲ့တစ်ခုဆက်ဆက်တယ်လို့မသိဘူး။အဲမသိတဲ့အခါကျတော့တနေ့တနေ့ဝေးပြီဆိုရင်တော့ဟိုမမဒါပဲတွေ့တယ်ဆိုရင်တော့โอ้ဘုရားဒါဟောထားတာဟာတယ်ဆိုမျိုးလို့တခါတည်းလူတွေယုံကြည်ရကြတော့တာမဟုတ်လားဗျာမှန်ပါအဲ့ဒါတွေမှားတာပဲဗျာနော်မှန်ပါအဲပိဋကကိုလည်းအဲ့လိုကိုဖတ်တတ်ယုံနဲ့မပြီးဘူးမှွေနှောက်ပြီးညှိနှိုင်းရလိမ့်မယ်ဗျာနော်မှန်ပါအဲတကယ်တော့ဒီဘုရားရဲ့လौရက်တွေနဲ့အဲဒီသုတ်တန်ရဲ့သူတို့ရဲ့ဆိုလိုတဲ့ဆိုလိုချက်တွေကတော့ခြားမှခြားပဲပေါ့ဗျာနော်ไอ้ชามาชาสวยกว่าดาพญาเตียไม่รู้รู้สึกว่าป่ายอ่ะมั้ยรู้สึกว่าแล้วเฮ้อตรุก็ไม่ติดอูยาครับอ๋อไอ้อะไรอ่ะป้าจ๋าอะไรเว้ยเนี่ยจุตุตาระดาบ่เนาะครับเอ้อส่วนดีโหอนัตตลักษณะตกกูสัญญมาตาเนี่ยดิ่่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 
မသူ့ကိုဆင်ခြင်မဆိုတော့သူ့ဆင်ခြင်တာမျိုးလို့တခြားလည်းပဲဆင်ခြင်တာတော့ရှိမှာပေါ့ဗျာနော်မှန်ပါဒီအနတ္တလက္ခဏာတုတ်တံဟောသလိုတော့ဟောထားတော့မရှိဘူးပေါ့တခုတော့ရှိတယ်ဗျာဒီလားမှန်ပါဘုရားရဲ့ဟောထားတဲ့တုတ်တံဆိုတာဘာနဲ့သွားတူတယ်လဲလို့ဆိုလို့ရှိရင်အခုအင်္ဂလိပ်စာသင်တယ်ဆိုရင်ဂရမ်မာသင်တယ်မဟုတ်လားဗျာမှန်ပါ
အဲ့ဂရမာတဲ့ကစီမင်းလေးဟာဂရမာစီမင်းမှာပဲဗျာနော်ဟုတ်ပါဘူးအဲ့အဲ့ဒီစီမင်းလေးမှာသူကြပါဆိုအဲဒါအေဂုံးဖြစ်လို့ရှိရဲ့ S ထဲပဲပေါ့နော်ဟုတ်ပါဘူးအေဂုံးမဖြစ်လို့ရှိရဲ့ S မပါရဘူးတဲ့ဟောဒါလို့တယ်ဒါလေးကဒီနေရာဒီစီမင်းလေးကအင်္ဂလိပ်စကားတိုင်းကိုပဲလွှမ်းမိုးရမှာပဲမဟုတ်လားဟုတ်ပါဘူးเออไอ้สิบาลุษิญก็တော့ဖြင့်เอกုံးဖြစ်နေလိမ့်မယ်ပေါ့ဒီกริยามาပေါ့เนาะใช่มั้ยဟုတ်ပါတယ်ဆိုပါเนาะเออไอ้สิบาล่ะบาล่ะတော့ပေါ့เนาะใช่มั้ยเออไอ้ลุษิญเนี่ยไอ้ดิซีเลียอังกฤษสาได้อังกฤษสาได้มาอกုံล้มโมเลยล่ะครับใช่มั้ยเออไอ้ลุเวพระเยฮ้อท่าได้ฮ้อจาเจ็ดก็เลยตู้เยจันเนฮ้อจาเจ็ดได้ฮ้อจาเจ็ดได้เนี่ยเบตะคู่มามาตะคู่เนี่ยตะคู่ปฏิปักขะဖြစ်တာไม่ရှိอูအကုန်လုံးအဲ့ဒီစီးနဲ့ပဲတောင်းအောင်ပါလို့ဒီလိုဆိုလိုတာပေါ့ဗျာနော်မှန်ပါဘူးအဲ့ဒါပြောလို့ဆိုရင်တော့သိရမယ့်အရာပဲဗျာဒီလားအခုတော့မဟုတ်ဘူးဗျာအဲ့ဒါလည်းမသိကြပါဘူးဗျာနော်မှန်ပါဘူးဆိုလိုတာတော့ဗျာဘုရားအနေမင်္ဂလာတုတ်ကိုဟောတယ်ဆိုရင်အဲကျန်တဲ့ဟာတွေလည်းအဲ့ဒီမင်္ဂလာတုတ်နဲ့ညီညွတ်နေရမယ်မှန်ပါဘူးမေတ္တာတုတ်ကလည်းညီညွတ်နေရမယ်တခြားဓမ္မစကြာတုတ်လည်းညီညွတ်နေရမယ်အနတ္တလက္ခဏာတုတ်လည်းညီညွတ်နေရမယ်ဟုတ်နော်အခုအတ္တလက္ခဏာတုတ်ဟောတယ်ဆိုဒီအတ္တလက္ခဏာတုတ်ရဲ့ဟောချက်ကလည်းဓမ္မစက္ကဘောတနာတုတ်တင်လည်းညီညွတ်နေရမယ်ဟုတ်ပါအချိုးဖဲ့ရအောင်ဟုတ်ပါနော်အဲ့ဒါလိုပဲမေတ္တာတုတ်တွေပြည့်ကြီးတဲ့မေတ္တာတုတ်တင်လည်းညီညွတ်နေရမယ်မေတ္တာတုတ်ကိုလည်းမချိုးဖြတ်စရာဘူးအဲမင်္ဂလာတုတ်တင်လည်းပဲညီညွတ်ရမယ်မင်္ဂလာတုတ်ကိုလည်းမချိုးဖြတ်ရဘူးပေါ့ဘုရားရဲ့တုတ်တစ်ခုဟာကျန်တဲ့တုတ်တွေကိုတစ်ခုမှမချိုးဖြတ်ရဘူးဟုတ်ပါသူရဲ့ဟောပြောတဲ့သဘောတရားရဲ့စီးမြင်မယ်လို့သူပြောရပါပေါ့နော်မှန်ပါဗျာဒါကြောင့်တုတ်ဆိုတဲ့စကားကိုယ်တိုင်ကစီးမြင်လို့အဓိပ္ပာယ်ရတယ်ဗျမှန်ပါဗျာတုတ်ဆိုတာဘာလို့လဲတုတ်တဆိုတဲ့ပါဠိစကားလာတာဗျာနော်မှန်ပါဗျာတုတ်တဆိုတာဘာလို့ဆိုတုတ်တဆိုတာခြီးပင်လို့အဓိပ္ပာယ်ရတယ်နော်မှန်ပါဗျာအဲ့ခြီးပင်ဆိုတာကအဲဘယ်လိုဟာတော့လို့မေးတော့ရှိခါကမြင်းရိုက်မြင်းရိုက်တယ်ဆိုတော့ဗျာတစ်သားတွေပါလေလှောက်တိုက်မယ်ဆိုရင်မြင်းရိုက်ရတာမဟုတ်လားဗျာမြင်းရိုက်တယ်ဆိုရင်အဲဘာနဲ့ရိုက်တဲ့တုံးဆိုရင်တော့ကျိုးကိုဥမဲတွေတုတ်ပြီးတခါလားကျိုးကိုဖျားဆွဲပြီးတော့ခါတဲ့တင့်ပြီးတခါလားဒီတဲ့ကျိုးကိုဆွဲပြီးတော့ရိုက်ပလိုက်တာမဟုတ်လားဗျာရိုက်ပလိုက်တယ်ဆိုရင်ဟောဒီတုံးကြီးရောမှာလှောက်တိုက်ရမယ်ငင်းကျိုးကပေါ့ပြင်းမြင်းတန်းကပေါ်လာတာမဟုတ်လားဗျာအဲ့မြင်းတန်းပေါ်တာဘယ်သူလှုပ်တာလဲလို့ပြင်းကျိုးကလှုပ်လိုက်တာမဟုတ်လားဒါကြောင့်မြင်းကျိုးဟုတ်တော့အခုလည်းပဲဘုရားရဲ့မင်္ဂလာတုတ်ကလည်းမြင်းကျိုးပဲဟုတ်တော့ဟုတ်ပါဘူးဩရမေတ္တာတုတ်ကလည်းမြင်းကျိုးပဲဓမ္မစကားဘုရားတနာတုတ်လည်းမြင်းကျိုးပဲဟာပြည့်ဘုရားရဲ့တုတ်တလို့ဆိုရဲတုတ်တနေဟာမြင်းကျိုးတွေပဲဗျနော်မြင်းကျိုးလို့ဆိုတော့ဒီမြင်းကျိုးကတော့ဒီနေရာလေးပဲမှန်တာလားလို့မေးမယ်သူဟောတာအကုန်လုံးကိုဒီထက်တဲ့ဝင်ရမယ်ဟုတ်အဲ့လိုပေါ့ဗျာတကယ်English to Bali တို့ဟာရှိနေတဲ့တရားတရားမှာလဲသုံးစင်ဆိုတာရှိတာပေါ့နော်မှန်ပါတရားလဲသုံးစင်လို့ပြောတာပဲသုံးစင်ဆိုတာဘာတုံးလို့မေးမြင်းကျိုးပဲသူကလည်းပဲပါဠိစီးပြင်းနေနဲ့တခါတဲ့အာတရားတွေနှစ်ခုဖြစ်လာလို့ရှင်ရှင်းတရားကိုခြေအဲဒါမို့လဲတရားနှစ်ခုဖြစ်လာတခါတခါဆိုနောက်တရားကိုခြေပေါ့ဗျာဒါမှန်ပါအဲ့လိုမျိုးလို့ပြောတယ်ဆိုရင်ဒါတကယ်ပါဠိတွေဆိုရင်အဲ့တိုင်းကျွဲဖြစ်တာပဲဗျာနော်မှန်ပါဒီစီးမြဲဟာအကုန်လုံးပါဠိတွေနဲ့တော့မညီညွတ်ပါဘူးလို့ပြောလို့မရဘူး။မှန်ပါအဲ့ဒါလိုပဲအင်္ဂလိပ်မှာလည်းဒီတိုင်းပါပဲဗျာ။တော့ဂရမာပြောတဲ့ကွက်ကလေးတွေဟာအဲအင်္ဂလိပ်စကားဆိုရင်အဲ့ဂရမာပေါင်တဲ့ကနေပဲဖြစ်ရလိမ့်မယ်ပေါ့နော်။မှန်ပါ။အဲအဲ့ဒါကြောင့်မို့လို့ဂရမာလို့ပြောတာလည်းပဲသူလည်းပဲညီချိုးပဲ။ကျန်တဲ့ဟာတွေကိုမထိခိုက်ဘူးလို့သူပြောကြတယ်နော်။မှန်ပါ။ဘုရားရဲ့သုတ်တန်တွေကလည်းဒီတိုင်းပဲ။သူဟောတဲ့ဟာကအဲအမျိုးမျိုး၄-၅တောင်မကရှိတယ်ပေါ့ဗျာနော်၄-၅တောင်မကရှိရမလို့အဲ့ဒီ၄-၅တောင်မကဟာတခုဟာကျန်တဲ့၄-၅တောင်နဲ့ကျန်တဲ့တခုတောင်အနည်းဆုံးတောင်မထိခိုက်စေရဘူးဟောအဲ့လိုမျိုးလို့ဆိုလိုတာပေါ့ဗျာနော်အဲ့တော့ဘုရားရဲ့သုတ်တန်ဆိုတဲ့ဟာကြီးကသူအနေနည်းရာဒီမှာဘလောက်ပဲဟောနေနေသူ့ရဲ့မိစ္ဆာပฏิပဒါဝါဒကနေတော့ဘယ်လိုမှလွတ်တာကိုမရှိဘူးညာအဲ့ဓမ္မစကားဘောဓနာတုတ်ကလည်းမလွတ်ဘူးနတ္တလက္ခဏာတုတ်ကလည်းမလို့ဘူးမေတ္တာတုတ်ကလည်းမလို့ဘူးဟုတ်ပါမင်္ဂလာတုတ်ကလည်းမလို့ဘူးလို့ပြောရမှာပေါ့တော့ဘယ်တုတ်နဲ့မှမလို့ဘူးဟုတ်ပါတော့အကုန်လုံးနဲ့ကတော့ဒါညီးနေတဲ့အရာပဲလို့သူပြောကြပါဆိုတော့မှန်ပါဟာဟုတ်ပါမလားနဲ့အ
ဲ့ဒီလိုတော့ထင်စရာတော့ရှိတာပေါ့ဗျာဒါအများကြီးတွေးရပါအဲ့ဒါတော့မှန်ပါအများကြီးတွေးပြီးမှဒါတကယ်ဟုတ်တာဆိုတာကိုပေါ်လွင်ပါပေါ့တော့ဒါကြုတ်ပဲတွေးတာဘယ်သူမှတွေးတတ်မဲ့ပုံလည်းမရှိဘူးလို့ပြောကြဆိုပေါ့နော်မှန်ပါဗျာဘယ်ဘုန်းကြီးမှကိုတွေးတတ်မဲ့ပုံမရှိဘူးလို့ပြောရပါဗျာမှန်ပါဗျာဒီတော့နားလဲပါတယ်ဗျာဒီတော့လေးချောင်ခင်တဲ့ဥစ္စာကတော့ဟိုလုံလောက်ပါတယ်ဗျာဆင်းရဲရဲ့ဟိုဖြည့်ချချက်လဲရေးတော့အတွက်စိတ်ကြည်နှမှုအကြီးကိုအားရပါတယ်ဟာဝမ်းသာပါတယ်ဗျာအဲ့ဒီကြားတာနော်ဒီလိုလိုဝမ်းသာပါတယ်ဗျာဒီတိုင်းကြားတာဟုတ်ကဲ့ဟာသိုးရှိလိုက်တာနော်